ที่มาแข่งเด็กเตสิอุ้มไม่ไหนเดียวแต่ละเราเตสิกูยีลองบีนีบาร์เดนีได้อดีตเตสิกูก็อยู่แต่ใส่ยีลองเดดีเดจิโนอายุสิงสิงลีรีเนอเป็นติติลีเปล่าลาบาร์เดอดีตเฉิงอดอดเรนลูรีเนสัสเนอข้ามาเลยตู้เยสิแข่งซาจัดเรโกตรีมูมีอังจูซาเกบาร์เดทับเป็นเมลตู้เย่จันทร์เนี่ยอายุมูโกเทิงเฉียมะเอียนจีอังเมียนารอมหุปะอามาตคู่คู่เล่าปีมะน้าเลยตัวป้าอังเตียนอยู่ไหนเด้ทับเป็นเม่ไม่เพี้ยเขนอตู้มาเล่าไหนเด้บาบูอะไรกูตู้ไม่เชื่อเมียเพี้ยมีเด้ตู้มะแค่แทนจันทร์เนี่ยเปียตนาชีเด้สุรากูตู้อักขุตีบาบีทับเป็นเม่พี่ลายเองแต่ที่มันมูมีเว่ไม่ช่างเลยไหนบูเพียงในบาร์เดอันนี้เนี่ยตัวเล่าเล่าเดียกค่ะเสียอาแท้แต่มูโก้แข่งซานียาบาร์เดตัวเสียยอกีจีเนี่ยสกับยอเกราโก้แต่ที่ยานีวีอันนี้เนี่ยนี่มาเว่แต่ละอันเดียปัทมาส่งอันจีย่อกีจีเนี่ยด้วยบูเชิงท่าบาร์เดท่าเป็นแม่ตัวเย่อพยุดบ่อสองเดียเสียนี่เสียท่ากะจ้าชิมแค่มาบูปีเรียนแบงค์ตะคู่ก็ตู้สีฟงเสร็จแล้วว่าดิแบงค์ก็นี่งวยชีพเช่าท้ายมาเต็นด้วยเนี่ยสายเวสายแดงยีอดุยแง่พี่เนี่ยอดวะอเปย์แข็งยาว่าดิเช่าลอยเอชเอลดีมาอามาดีอเมียจีปานี่เลยเจ้าแบงค์ก็เบียวว่าดิทารีอาลูน่าทางนี่เลยเฉยมาอุ้มไม่ไหนฮะแต่พี่ลีปังอู่อพี่ยังตัวบีตู้เย่สิแข็งจ้าเจ้าอบูเรเจ้าพี่อาก็เมียนแต่นี่ว่าดิตู้กอมนี่ฮะแบนรีเย่ยงจีเซ็งชาหมู่อเต้แต่โลอันนี่บีตู้แบนายีไอ้ยาชีเย่โลอันเช่จังยงจีหมู่พี่สีแข็งอะไรสุรากูตู้ลงว่ามียงจีนายหมู่พี่นี่เด้ตู้ฟงชาบีเดนเอาเซ็งเอาเชียพี่ตัวบีกูทวนจีอาคันสีเชี่ยแลนเจเจเนี่ยชอบตัวเก็บอะไรไม่แข็งไม่เย่พี่หมู่ดอตาทวนหมู่เนี่ยอากูนี่แม่หมู่ดีย้อเชียคันซานียาบาร์เด้ตู้พี่เฉินซงก็รอไม่เมเรตู้เยแบนายีอายาชีโกเนเนชินซายตุยจินาบาเวตรุอาลองบาจองต้องไม่อยากผิดเนียราเลยกฤษฎีอาลองโกก้องๆมอมๆเล่าไหนดาตู้เดียวแท้บาจองผิดเนียราเลยอุเมไหนฮะโกทวนจีอะคันเดปอกกวยบีวนตัวบาเดโกทวนจีกฟ้องเปียวณีบาเดฟ้องชะเรอธีไม่ส่องไหนเดอะด้วยอุเมไหนก็ตู้โกเมไลบาเดเมนแบงมาปูเกนสายเวสายแดนเรียวติดชาชาเปลี่ยนสิทธิ์เขยละอุ้มแม่นายเย่ปากวยนี่เนี่ยเมียนท้ากูเมียนเนี่ยอดเวกูทุนจีก็ฟงโอกระแมงกระแดนชาไลบาร์ดิสิทธิ์เขยเราบอกเสียตัวผีบาร์ดิจะน้อยสายเวสายแดนเรียวอเมียเปลี่ยนสิทธิ์เลยสิบาร์ดิปาเปียตนาผีโลเลยขมยาทีมาจีทุนจีอุ้มแม่นายก็เบียวบาร์ดิเมนยันยันผีโลเนี่ยอดเวปียตนาสีดารังเปิดที่ไหนบ้างเลยเมย์โปรเฟชชั่นแนลเดียวมาปีด้าบูสุราเมย์อ่ะตีปีเจเน่เมย์อ่ะอากงลงลุ่มเปลี่ยนไลน์เอาเนี่ยมาก้าบูอะไรอยู่ลุ่มเปลี่ยนเนวาลาลูรังเส้นซ่าไหนเนี่ยอัดริมยูมิชิบูแบงก์งาสีฟงเซลาร์เลยงารุงวีชีเดอโซบิวลาวเปย์ชาไลเดอาจังก์งารุงวีจีเลเปซีเซมูก้องมาเล่าไหนลูเรกว่าโกชวนจีฮะเจ้าเย่หมู่เนี่ยพีซีหมู่เรย้อนเชนี่เนี่ยเข้นซ่าเจมิวซาแข็งซาเนียบีสุราตบอปเอาไล่ปาร์เดพับเพี้ยนี่เลยสุราตู้น้ำเลยบาบูซาเวสารันรีมาปูเกนตู้เปลี่ยนเสื้อเคราโรแมนดาเวไอ้ลูกมาเพี้ยนไหนบาบูอามาปาร์เดอแต่เนี่ยเปลี่ยนผีปาร์เดซาเวสารันเปลี่ยนสองกางหมอนมาเดไอ้ที่สกัดลงนี่ก็อุ้มแม่นายเอ็ดเอาดาวล้างซาเทปีไล่ตัวบาเวอะไรก็มีบงเนื้อดัซซี่ตะการันล้างเทไล่ดานเนี่ยล้างแต่แดนดูปาร์เดไอ้หลูไม่ยูซ่ามาเนกว่าอุ้มแม่นายเดียวท้อตาหรือจอดจะลาบีเจเจลองๆเปลี่ยวไล่ปาร์ดิเม้นพียงเสียเนียวมวยท้าเราพาลูกเว้นมาแค่นั้นเลยเม้นเนี่ยนะต้องเม้นเนี่ยต้องไม่จ่าเราเว้นแค่ไล่เสียมากว่าตู้สกามาส่งแกมาเบ้จะส่งตะคุเพื่อบอกลาบาร์ดิก้าเชียเพื่อกูเรคลิ้งเงียวยกที่เย่เมียนไล่ยาเรก้ามองตะมาลูตู้เย่ไม่เย่มันนะวีเพนได้ใครทุนในมือเรโกยกที่เบรกเอาไล่ปาร์ดิเด็กก็
ป็ดเดินเรโก้ซาจายาบาร์เร่แม่อ่ะอ่ะต้องมาจ่ายเรอยู่เบ้แม่ก็อ่ะต้องมาจ่ายเรอยู่เบ้ไอ้เรื่องก็รู้ตู่อามาเหลือใจตู่เพื่อก็ตู่ออลี่ชีเรอเดินเรียบาตู่ก็ตู่เพื่อพิมพ์มือเกเรอเดินอดีอจ้ากูท้องจีกูตู่พิมพ์มือเนเรสุราอุ้มแม่นายตรีมือมีลาบาร์เร่แต่ขาดแทบไปจะต้องเดียวกูตู่ตรีเล่ลุเวพันปุ๊กแค่นี้เบียมาบีอุ้มแม่นายเสียแม่ก็ไอ้แม่ก็นี่อะคุเลเดเปียโนทาลาวาบีไอ้แม่นี่ตรงก็ตู้เยขนาโกสุเรก้าโกตู้ม้าหนีบาร์เร่โนทาลาเรอะคามารอตู้แม่นี่จาโกตู้เปี้ยนเปี้ยนแทนแทนหุยแฟนได้ไข่หนีบาร์ลาสุราตะวอปอกเคบาร์เร่อะคุโลตู้ปิ้วหมูเปียวสุณีเซอะเฉิงมาตู้เปียวสุปิ้วหมูณีราโกตริหมูมีบีโนทาลาราမျိုးก็อุ้มแม่นายอะตั่วปฐมဆုံးအကျင့်ဖြစ်ပါတယ်အခုကားကိုထိန်းပြီးတောင်းပန်ရမယ့်အချိန်မှာတောင်းပန်ပါတဲ့ကိုထွန်းကြီးသူတိတ်ဆိတ်ညင်သာစွာပြောလိုက်ပါတယ်ကျွန်တော်တောင်းပန်ပါတယ်ဗျာကျွန်တော်ပေါက်ကွဲသွားတယ်တကယ်တော့ကော်မတီဒေဝါလီခံရပြီးအဖေနာမည်ဂုံတဲ့ထင်းညှိုးနှွမ်းထိခိုက်မှာကိုစိုးရွင်တဲ့အတွက်အရန်ကိုဆက်ဆက်ထိမခံဘဲပေါက်ကွဲတတ်တာပါဦးမင်းနိုင်ဘာဖြစ်သွားမှန်းကိုထွန်းကြီးတယောက်နားမလည်နိုင်တော့ပါဘူးရှေ့မှာဘာမှမဖြစ်ခဲ့တယ်လို့ဖြစ်နေတာပါဦးမင်းနိုင်အမြဲလုံနေကြအတိုင်းဒေါသဦးပေါက်ကွဲတာကိုသီးခံမှုကိုထွန်းကြီးအသင့်ပြင်ထားခဲ့တာပါတကယ်တော့သူ့ကိုယ်သူအလုတ်ဖြုတ်ခံရတဲ့သူတယောက်လို့ယူဆထားပြီးသားပါဒါပေမဲ့ထူးခြားအံ့ဩစရာတခုတော့ဖြစ်နေပါပြီဦးမင်းနိုင်ကသူ့ကိုတောင်းပန်နေတယ်တဲ့ဘာမှစိတ်အနှောက်အယှက်မဖြစ်ပါနဲ့ဆရာကျွန်တော်တို့အားလုံးကျင်းသားရနေပါပြီ။ဆရာစိတ်တူတဲ့တယ်ဆိုတာကျွန်တော်တို့သိပါတယ်။ဒါပေမဲ့စိတ်မပူပါနဲ့။ဘန်နဲ့ပြောပြီးပြဿနာကိုဖြေရှင်းလိုက်ပါမယ်။ဦးမင်းနိုင်ဟာစိတ်အလုံးလုံးပုံကိုစပြီးနားလည်စပြူလာပါပြီ။အဲ့ဒါကရုပ်မြင်သံကြားဆက်နဲ့တူပါတယ်။တစ်စုံတစ်ယောက်ကရုပ်သံလိုင်းတစ်ခုကိုထိုင်ကြည့်တဲ့အခါတခြားတစ်ယောက်ကအရင်တိတ်တိတ်လေးဗီဒီယိုနဲ့ချိတ်ဆက်ပြီးဖွင့်ထားခဲ့မယ်ဆိုရင်လက်တွေ့ကျကျမြင်ရဖို့ဆိုတာမဖြစ်နိုင်ပါဘူး။ဖန်သားပြင်မှာတကယ်ရုပ်သံလိုင်းကိုပြနေရလို့ထင်ရပေမဲ့တကယ်တော့ကြိုပြီးရိုက်ထားတဲ့ဗီဒီယိုကြီးပါ။လူစိတ်ကလည်းအဲ့ဒီလိုပါပဲ။တကယ်ဘဝရုပ်သံလိုင်းကိုဖန်ယူကြည့်ရှုပေမဲ့လူတွေရဲ့စိတ်ပိုင်းဆိုင်ရာရုပ်မြင်သံကြားဆက်နဲ့ချိတ်ဆက်ထားတဲ့ကလေးဘဝကလေးကကြိုရိုက်ပြီးသားဗီဒီယိုကြီးပါဘဝအစစ်မှန်ကိုမြင်နေရတယ်လို့လူတွေကအခိုင်အမာယုံကြည်နေကြတယ်ဒါပေမဲ့အဲ့ဒါကကလေးဘဝရဲ့ဗီဒီယိုပါအဲ့ဒါကလူတွေကိုအဆအဆအယားယားတလွဲအထင်ရောက်သွားစေပြီးစိတ်မူမမှန်တယ်လို့ပြုမူစေပါတယ်ဦးမင်းနိုင်အခုတည်ငြိမ်သွားပါပြီကိုထွန်းကြီးကိုတလွဲအထင်မှားပြီးစော်ကားခဲ့တာကိုစိတ်မကောင်းဖြစ်နေပါတယ်ဒါပေမဲ့တစ်ချိန်တည်းမှာပဲသူ့အပြုအမူကိုအချိန်မီသတိမူမိပြီးတောင်းပန်လိုက်နိုင်တဲ့အတွက်တော်တော်လေးပီတိဖြစ်နေပါတယ်။နှစ်ဖူးကချွေးသီးချွေးပေါက်ကြီးတွေကျနေပါတယ်။အတွင်းစိတ်အေးငြိမ့်မှုငြိမ်သက်မှုဟာရောက်မလာသေးပေမဲ့အနာကလေးမှာရှိသလိုရိတ်ခနဲမြင်တွေ့လိုက်ရပါတယ်။တနေ့တာကုံဆုံးပါပြီ။ဦးမင်းနိုင်တယောက်ယောဂီကြီးစီကားမောင်းထွက်ခဲ့ပါတယ်။ယောဂီကြီးနဲ့သူစကားပြောဖို့လိုအပ်နေပြီလေ။ဦးမင်းနိုင်ရောက်သွားတဲ့အခါယောဂီကြီးကသူ့ကိုစောင့်နေပုံရတဲ့အခန်းထဲကိုတန်တန်မတ်မတ်ခေါ်သွားကြပါလေ။ရုံးမှာကိုထွန်းကြီးနဲ့ဖြစ်ခဲ့တဲ့အဖြစ်အပျက်နဲ့ပတ်သက်ပြီးယောဂီကြီးကိုဖြစ်ကြောင်းကုံစင်ပြန်ပြီးပြောပြပါလေ။သူပြောနေတော့မှယောဂီကြီးကဘာမှဖြတ်မပြောဘဲလွတ်လွတ်လပ်လပ်ပြောခွင့်ပြုထားပါလေ။သူ့ရဲ့စိတ်ရှည်တဲ့အကြည့်တွေကဦးမင်းနိုင်ကိုထွင်းဖောက်သွားပါတယ်။ဦးမင်းနိုင်ပြောတာကိုအချိန်တော်ကြာနားထောင်ပြီးတဲ့နောက်သူစကားစပြောပါတယ်။ပထမဆုံးသစ်စေးကပေးတဲ့သင်ခန်းစာကကိုကိုကိုသိမြင်ခြင်းပဲ။သူကပြောပါတယ်။ခမည်းပစ္စုပန်မှာပြုမှုတုံ့ပြန်တာကိုနားလည်ဖို့ခမည်းရဲ့အတိတ်ကိုနားလည်ဖို့အရေးကြီးတယ်ဆိုတာခမည်းတွေ့မြင်သွားပြီ။အခုဆိုပြီးခဲ့တဲ့ရက်သက်တပတ်တွေကထက်ခမည်းရဲ့စိတ်မူမမှန်တဲ့အပြုအမူတွေကိုပို့ပြီးသတိမူလာပြီ။ကိုထွန်းကြီးနဲ့အဖြစ်အပျက်ကတတ်သေးပဲ
ဒါပေမဲ့ဒီလုပ်ငန်းစဉ်ကအချိန်ယူရတယ်ဆိုတာခမည်းကိုသိစေချင်တယ်။ခမည်းရဲ့ခလေးဘဝကစိတ်ဒဏ်ရာဖြစ်စေတဲ့အတွေ့အကြုံတွေကခမည်းစိတ်ထဲမှာထင်းထုံးလိုကျန်ခဲ့တယ်။အဲ့ဒီထင်းထုံးကထတောက်ဖို့အစဉ်သင်းရှိပြီးပြဿနာတစ်စုံတစ်ရာပေါ်တိုင်းပြိပက္ခမိတွေကိုဖန်တီးတော့တယ်။ခမည်းရဲ့ခလေးဘဝစိတ်ဒဏ်ရာတွေကိုပြန်လည်ခံစားနားလည်လာတာနဲ့အမျှအဲ့ဒီထင်းထုံးကတေးသေးလာပြီးမီးတောက်ဖို့လောင်စာကြံတော့မှာမဟုတ်ဘူး။ဦးမင်းနိုင်စိတ်မရှိတော့ပါဘူး။ကရိယာတစ်ခုကိုရှာဖွေတွေးရှိထားတဲ့သူဟာအဲ့ဒီကရိယာကိုတုံးကျင်တယ်လို့မျိုးဖြစ်နေပါတယ်။ဆရာအခုဆိုကျွန်တော်စိတ်အလုံးလုံးပုံကိုကျွန်တော်နားလည်လာပြီ။ဒါပေမဲ့ပို့ပြီးနားလည်သတိမှုမိဖို့ပို့ပြီးထိန်းချုပ်နိုင်ဖို့မကြခဏမတောက်လောင်ဖို့မလုပ်ရမလဲ။ကျွန်တော်မြန်မြန်ပြောင်းဖို့လိုတယ်။ယောဂီကြီးကသူ့နဲ့အတူဥယင်စီသွားဖို့ဦးမင်းနိုင်ကိုခေါ်သွားပါတယ်။ဦးမင်းနိုင်ကိုထင်းတုံးတုံးပေးပြီးမီးပုံလုံးဖို့မီးချစ်ဆန်တချို့လည်းပေးလိုက်ပါတယ်။ဦးမင်းနိုင်ကထင်းတုံးကိုမီးရှို့ဖို့ထက်ခါထက်ခါကြိုးစားပါတယ်။ဒါပေမဲ့အခြေအနေပါပဲ။ဒီထင်းတုံးကဘယ်တော့မှမီးတောက်မှာမဟုတ်ဘူး။စိုးထိုင်းလုံးအာကြည့်တယ်။ယောဂီကြီးဘာကိုဆိုလိုတယ်ဆိုတာမှန်းစာပြီးဖြစ်ပေမဲ့ဦးမင်းနိုင်ကစိတ်မရှိပဲပြောလိုက်ပါတယ်။စူထိုင်းနေတဲ့ထင်းတုံးကိုရည်ရွယ်ချက်ရှိရှိနဲ့ခမည်းကိုကျွန်တော်ပေးလိုက်တာပါ။ယောဂီကြီးကရှင်းပြပါတယ်။ခမည်းရဲ့စိတ်ကထင်းတုံးလိုစူထိုင်းနေရင်အလွယ်တကူမီးမတောက်နိုင်သလိုစိတ်မူမမှန်တဲ့အပြုတ်အမူတွေပောက်ကွဲတာတွေကိုဟန်တားနိုင်လိမ့်မယ်။သိကောင်းတာပေါ့ဒါပေမဲ့စိုးထိုင်းအောင်ကျွန်တော်မလုပ်ရမလဲယောဂီကြီးကဦးမင်းနိုင်ကိုအခန်းထဲပြန်ခေါ်သွားပြီးသူ့ရဲ့ကုရှင်ပေါ်မှာကြာပန်းပုံတရံတင်ပလင်ခွေထိုင်လိုက်ပါတယ်ပြီးတော့မှဆက်ပြောပါတယ်ခမည်းစိတ်ဝိညာဉ်နဲ့ဆက်သွယ်ရမှာခမည်းကိုခမည်းခန့်အပ်ထားရင်ထင်းနဲ့တူတဲ့ခမည်းရဲ့စိတ်ကိုစိုးထိုင်းအောင်လုပ်လို့ရပါတယ်စိတ်ဝိညာဉ်ဟုတ်လားဦးမင်းနိုင်ကဖြတ်ပြောပါတယ်။နတ်ဘုရားတွေနဲ့ဝိညာဉ်တွေကိုကျွန်တော်လုံးဝအယုံကြည်မရှိဘူး။အရာဝိတုတွေကသာအစစ်အမှန်ပဲ။နတ်ဘုရားတွေဆိုတာလူတွေအထူးသဖြင့်သိခြင်းတရားနဲ့မသိခြင်းကိုကြောက်ရွံ့တဲ့သူတွေဖန်တီးထားတာပါ။ဦးမင်းနိုင်လူမှာအင်အားကြီးတဲ့စွမ်းအင်တစ်မျိုးရှိတယ်ဆိုရင်ခမည်းယုံမလား။ကျွန်တော်တို့နေထိုင်တဲ့ကမ္ဘာလောကကြီးမှာရုပ်တရားထက်လွန်တဲ့အရာတခုပေါ့ဗျာ။ယုံပါတယ်။အဲ့ဒါကိုလက်ခံနိုင်ပါတယ်။မင်းနဲ့အနေငယ်လောက်ကြာသွားပါတယ်။ပြီးတော့မှယောဂီကြီးကဆက်ပါတယ်။ဒုတိယသစ္စေကအဲ့ဒီအင်အားကြီးတဲ့စွမ်းအင်နဲ့ခမည်းဘလို့ချိတ်ဆက်ရမလဲဆိုတာဖော်ထုတ်ပေးလိမ့်မယ်။ကျွန်တော်ပေးလိုက်တဲ့သစ္စေကဘလို့လဲအစဉ်ပြေရဲ့လား။အဲ့ဒီအပင်ရဲ့ထူးခြားတဲ့လက္ခဏာရက်တွေကိုခမည်းခွဲခြားနိုင်ပြီလား။ဟုတ်ကဲ့အရွက်စိမ့်နုနုလေးတွေနဲ့အရန်လှတဲ့အပင်ငယ်လေးပါဒါပေမဲ့အဲ့ဒီအပင်ကကျွန်တော်စွမ်းအင်နဲ့ဘလို့ပတ်သက်ပါသလဲအများကြီးပတ်သက်တာပေါ့ယောဂီကြီးကပြန်ဖြေပါတယ်ခမည်းဆိုင်တဲ့အပင်ကတက်ရှိအပင်လို့ခေါ်တဲ့ထီကယုံပင်ပဲသူကအထီးမခံတဲ့အပင်ပဲသူ့ပတ်ဝန်းကျင်ကစူးစူးညံ့ညံ့အသံတွေခံစားမိတာနဲ့အရွက်တွေပိတ်သွားတဲ့ထူးခြားတဲ့လက္ခဏာရှိတယ်။သူ့နာမှာလှုပ်လှုပ်ရှားရှားဖြစ်လာရင်သူ့ကိုယ်သူဖုံးကွယ်လိုက်တယ်။သူကတကိုယ်တည်းနေပြီးအတွင်းပိုင်းငြိမ်းချမ်းမှုကိုရှာတယ်။ကျွန်တော်တို့လူသားတွေလည်းတစ်နေ့ကိုတစ်ချိန်လောက်အဲ့ဒီလိုလှုပ်တင်တယ်။အတွင်းအပြင်စူးစူးညံ့ညံ့အသံတွေအားလုံးလှုပ်လှုပ်ရှားရှားတွေအားလုံးကိုဘေးဖယ်ပြီးကျွန်တော်တို့ရဲ့အတွင်းပိုင်းစွမ်းအင်နဲ့ဝင်ရောက်ဆက်သွယ်ရမယ်။အခုဆိုဦးမင်းနိုင်နည်းနည်းတော့နားလည်လာပါတယ်ကျွန်တော်ဘယ်လိုလုပ်ရမလဲဦးမင်းနိုင်ကျွန်တော်တို့အစ္စရာအတွင်းပိုင်းမှာအေးချမ်းခြင်းငြိမ်သက်ခြင်းဆိုတဲ့ကြီးမားတဲ့ယေဒနာတစ်ပါးရှိတယ်အဲ့ဒီယေဒနာကအစ္စရာစွမ်းအင်ပဲဒါပေမဲ့အဲ့ဒီအစ္စရာစွမ်းအင်ကိုကျွန်တော်တို့ရဲ့အတွေးတွေဆိုတဲ့လုံခြုံရေးအဆောင်အချက်တွေကစောင့်ရှောက်နေတယ်အဲ့ဒီယေရနာကိုရနိုင်တဲ့တခုတည်းသောနီလန်ကလုံခြုံရေးအဆောင်အချက်တွေကိုအချိန်အတော်ကြာအလုံနာထားဖို့ပဲတနည်းပြောရရင်အတွေးကိုရက်လိုက်ပါ
ถ้าเป็นแม่อัดวิสัยกูจะพูดพี่มาไม่เพียงไหนเบ้อุ้มแม่ไหนกับเยาว์บาร์เดจะนอรู้มาด้วยบูใส่มากูบูส่วนใส่กับบ้าต้องเวนออกมาเลยจะนอทำมาด้วยอย่างคู่เล่าสู่จะนอกรมนี่ไปยังแม่ตีมาเราไม่เข้าดอบูตู้สักการลงด้วยก็เทห์ฮันนี่เด็กใครมาเรื่อยอายุอาซากูแต่แทนพี่อันนี่ตลุชอบขี่จีก็มูลาอันนี้อาทางอันใดไม่เปลี่ยนไม่ยืนสัตย์ทายนี่บาร์เดอะไรก็รวยเลยลูกจะนอนมาเปลี่ยวบาบูตัวก็เสพเปลี่ยวบาร์เดลูรีก็เอริลูเลวเลยเลวทำไม่ใช่บูถ้าเป็นแม่ลูรีฮะนี่ได้เมื่อเนี่ยเนี่ยเงี้ยเรามาด้วยเวนี่นายยังกับบาจีก็ลงหัวเกวียชานาตัวเลยไหมปริปคารีเลยเนี่ยลาบีลูรีเลยมีอาจีเปลี่ยวเชนาเลยไหมเชื่อที่มาเดินเนี่ยดูเดียวเพื่อลาจีแม่อายุสามมาหกบูขมย้าใส่กูอนาปีเดอายุสามบ้านี่เป็นมาสูนี่ยังเต้าป่าหัวกับพงนันทารีอัดด้วยเจริโอขมย้าไม่มีนายบูถ้าเป็นแม่เจริโอขมย้าไม่มีอาบูส่วนยังมาตุรุเอรีเนียมาอเมียชินีเดสุราขมย้าตีเดลูเรียมาเลยเอรีอัดได้อัดดูดูเบจันโอรุอัดดูดูยังเต้าป่าหัวกับจันโอรุยังอัดด้วยไม่กับอันอ้อเวียใส่จาวลาจิโอมันมีอย่างกาธาเลยถ้าเป็นแม่จะน้อยอยู่มาเปล่าไอ้ลูกมันมีนายเป็นแม่จะน้อยรู้เรื่องมาอะไรสินี่เด้อเรื่องไม่ยาใส่จาวลาสุราพาวสุรุราเลยอุ้มแม่นายก็มีลายบาร์เลยเรื่องบ้านสุราขมย้ายเอวเนี่ยขมย้ายเออิสระบ่ถ้าเป็นแม่ขมย้ายใส่นาสีเนี่ยขมย้ายเออินอาจีเดส่วนเอ็นลูกขอบ่ขมย้ายเอริส่วนเองเนี่ยเสร็จตัวนายยทุจริตมีอาชีพเชลาเลยไหมปัตมาเจ้าหนีเนี่ยอีเจ้าหมู่เนี่ยไม่ยอมนายเล่าเตะเปลี่ยนเชื่อหมู่ขมย้ายแข่งใจอ่ะไหมไม่ด้วยอะไรเนี่ยป้องนักเสียเราจะมีพี่เด็กไม่สวยเดียวกูเปลี่ยนด้วยอะไรเฉยมาแข่งใจอ่ะแต่เราไม่บอกขมย้ายตู่ด้วยยวันต่างเปลี่ยนเชื่อหมู่แข่งใจอ่ะไหมดูดีอ่ะอันนี้เนี่ยเอออาชีพเลยส่วนเองเนี่ยป้องแม่เสียตัวเจ้าอาพี่ขมย้ายเป็นกูยีด้วยกูเปลี่ยนเลยสาดเดินด้วยสิเลยไหมขมย้ายฮะปูบีเอซีตีเงินเด็กสิฉันมีเด็กเจน่าเด็กเด็กยินจีพออยู่เด็กกูยีเด็กเด็กวันสามมูปีเด็กดูเดียวเพียร์ลามะแต่ที่อันนี้เนี่ยเทนเนี่ยเปลี่ยนไปปองคายเปียร์ยังขมย้ายสิเทนองกูยีเซิงท้าวมีอะไรแต่จู่มูเจนรีก็มีมือสวยรอบูบ่โซลูรากะขมย้ามาพิจารณาเรื่องเนี่ยชาวทวีเดอแคร์แคร์รีสี่เย็นน้องมาทิ้งชาวไหนเราเดดอตามอยู่ไม่ชีรอบุอะไรมาดอตาเต้าเราหนามอยู่ไม่ชีรอบุอุ้มแม่ไหนลูรีฮะเอพี่มาอันไหนอย่างเชิดตาทารีมีดีเรื่องเนี่ยดูเดนี่สิจะนอรู้ดีดีกูไม่เนี่ยเนี่ยเงี้ยเราเชื่อไรเดอคะแต่พี่เนี่ยอันไหนอย่างกูเชิดเท่าไรเดจันโอรุเรียนไม่ก้าเลี้ยงยังก้าจันโอรุบัวมาซาบีทนเล่นเต้าป่าลาเร่ปูบีเสกแชมีมูกแข่งสายอะไรถ้าเป็นแม่ส่งส่งอาพี่จันโอรุฮะแต่เช้าตุรีเอบัวกูทนหยิบไปเลยสิบาร์เร่อุ้มไม่ไหนฮะยอกีจีเอเช่นพี่อาเจ้ากูไล่มีบาร์เร่ถ้าเป็นแม่ตุ้มามีเสียมีคนจะชูรอสิบาร์เร่มาดูไปในร่างก้าไอ้ลูกแต่ยังมุมยูกูพี่สีนายพาพี่ลำเลยลายหลีแทนเนี่ยเมียฮะช่วยหนุ่ยพี่ในนี่เลยอะค่ะไอ้ที่เมียกันนี่จะนอนรู้ยีเต้าไหนแม่จะคุยดีตอนนี้แล้วก็เช่นไอ้เนี่ยเงี้ยแล้วแกเนี่ยมาลองท้าบุเวยยิงตัวพี่ไอ้เนี่ยเนี่ยด้วยแกเอาเชื้อมาทายตัวเลยอะค่ะไอ้พวกวันก็แต่งเช่นเนี่ยยีกูจะนอนรู้เต้าไหนเด้ใช่กันเลยไอ้ที่ไอ้ตายไอ้ดูดูเวยไอ้มูเกย์สาวรีกันนี่เพ่ควาบีอดุ้ยใส่กูเรียกูเชื่อไรเด้อคะจะนอรู้เย่มาเก้าเด้เนียนวยย่อจาบียันไหนเบี้ยหมดแต่ลาลาการ์ร์จะนอรู้เรียมาชีนี่เด้อันอ้อเสียเก้าเน่อันเนตาระตะคูพี่เด้เอ็นอาจีเด้ส่วนเอ็นบ่ถ้าเป็นแม่จะนอรู้อารมณ์มาไอริยาชีนี่ส่วนอะเราบาพิลุอะไรเด็กกูมาดุ้ยมีน่าเลยลูกใส่ด้วยฮะห้องนวลนี่เด้งวยเขียรีเน่ดูเด้ไม่ได้ชอบเจ้าเลยตัวเราจะมีพี่เด็กอดว่าไอ้ยังก็เลยมีเมียลาบีจะน่ารู้อารมณ์อ่ะไอ้ที่ไอ้ยังเมียเมียกูมีนี่จ้าสุรอะไรฮะต
ตู้เย่เสียเอ็มแม่ปองเดรนมะฮู้ป่าล่ะสุราจนารู้ไม่ตีจับบุจนารู้ดีดีกูจะไล่เดอค่ะนี่สิเนเน่จินก็ยาวเปียงและอ่อนใจชนยานเนตูเดอเชิงเดนน้องวิยังขยะกะไอยังวินและเต้าป่าล่ะเดดับเบิ้มแม่ใจชดากูจะไล่ไหมนี่สิไม่ใจชดอบุโซยังไอยังกะเปียงไม่เหม็นตัวเดเตียอาทุกเดสุราไม่ดีเว้ยไม่เจ็บเว้ยนี่เด็กนี่แล้วสู้ลุราละอันแม่เว้ยโยกีจีเปลี่ยนผีบาร์เลยเฉยได้มาเตียอาทุกเดลูขอบีอันเอาได้มาโรอดีมยาเหยียดเชนลูขอบาร์เลยไอ้นี่นี่แล้วกูก็เตลินเนี่ยจูบาร์ดารีมาเลยตรงเนี่ยขมยาเปียวตุลูเว้ยอดีเจนวิเชฟูสุราไม่เลวบาบูขมยาเปียลงนี่ไม่ไหลบีแต่ไม่เนี่ยหรอกมาด้วยมาเจอมีอังจูซาจีบาอุเมนายเดียวตุ้มยาลงเรือก็ไม่ไหลปีอายงก็ซูซีไหลปาร์เร่แต่แม่เนลเล่ปีเอ๋ยโยกีจีก็แต่แม่เนปีตัวบีอัดเรื่องเจนเรือก็เชลูยาลามาพี่นายบุอุเมนายก็เปลี่ยนปีปาร์เร่จะน้องบัวที่เช่าลงมาอัดเรื่องติ้งมาไม่ยาละจะน้องสี่เทมาอัดเรื่องไปลองมีมีสิ่งเดลเสียมาไม่ตีละมาพี่นายมาบุโยกีจีก็จะเป็นยิ่งแต่ตัวบาร์เร่จะไม่ได้จะเล่าโยกีจีก็อาจจะชูรากูชูแม่ในบงยาบาร์เร่ปีนั้นตัวก็เสียบยาบาร์เร่ไอ้ที่รู้เล่าพูขมยาสิกูขมยากูยิ่งมายามะรู้ไหมคะสิ่งเล็กเพียงเช่นนี้ค่ะตัวรู้จริงว่าเพียวเพียวพูนี่แหละมิวมิวต้องยาเร่ปีเกี่ยวยาเร่แต่จะลงสายยาเร่นี่กูเด้งกับขวารีต้องยาเร่ไอ้ลูเนี่ยตัวรู้กูแค่น่าฮะนี่กูเดินตามดามูกูชอบชาบีสิ่งที่เราได้เจอกูเพียบผู้เพียนายตัวเร่ไอ้ดีเจนสุราเลยไอ้ดีได้ไหมไอ้ถ้าก็แต่พอว่าลงป่านี่เลยลีเจนเพียบีเชียบผู้สุราไม่เลวบาบูจะน่ารู้ด้วยแต่พี่พี่เนี่ยเท่ากูพิมพ์แม่ดีแล้วจะคุยรอรู้ไหมแต่ข้าก็แอนโอเวียมีกว่าลีจะลงกูด้วยตัวเร่ลุงเอลีจะเอาสิเด้ตัวก็มีกว่ากูปล่อยไล่ดอกมีกว่าสั่งบรรลุถอยลาบีตู่โลเจนต้องตาตมยากูพี่สีไปเลยถ้าเป็นแม่สีแกตั้งแม่เช็ดตะคุรอสีเลยแต่แกรู้ลุงเอลีก้าโลเจนต้องตาหมู่กูเชื่อไล่แม่สวยตู่กูบรรลุก้าแต่เปลี่ยนแม่บ่ลุงเอลีก้าเอ็งดีเช็ดหาดีจังแม่เย็นนารีซาแต่เพียงตู่โลเจนต้องตาตมยารีกูต้องเด้ถ้าเป็นแม่เชิงเล่นเนเน่จ่าลายอตู่บ่าวกูต้องตายอ่ะแม่ไม่ตีดอกเบ้บลูก็ตู่กูตะเป็ดมากูจ้าวเย็นล่ะเด้ไอ้นี่เฉยมาตายตะลงกูต้องตาจินใส่ตู่มาปอล่ะเด้ตายกูตู่ย่าราเนี่ยบลูกูตายมาตู่ไม่แยกไข่มาจินตัดไล่เซ็นไล่เลาะผู่ပြောเด้ไอ้นี่นี่เนี่ยลุงเหงเลห่าบลูกูจ้าวย่าแม่เบ้ก็ตู่กูตู่แก่เต็นနိုင်เกบีบวะโหเอ๊ะจันๆเผ็ดตั้นตัวနိုင်เกเด้โยกีจีก็อุเมนายะอายุสั้นနေတဲ့အမှုအရာကိုမြင်ပါတယ်။သူကဆက်ပြောပါတယ်။ဥမေနိုင်ဒီဇလန်းမှာဘလူးဆိုတာလူရဲ့စိတ်ပါပဲ။ဇလန်းလေးကအတိုင်းတိုင်ပေါ်မှာတက်လိုက်ဆင်းလိုက်မလုံခိုင်းသိပ်၍အတွေးတွေကကျွန်တော်တို့ကိုခြောက်လှန့်နေမှာပဲ။ဆိုလိုတာကသူ့ကိုအတွေးတစ်ခုထဲမှာအကျိန်ပေါင်းများစွာရှိနေအောင်လုပ်ရမယ်။အဲ့ဒါကကျွန်တော်ခမည်းတော်ပထမဆုံးလမ်းညွှန်တဲ့နီလန်ပဲအပြုသဘောဆောင်တဲ့နှစ်လိုပဲအာယုံတစ်ခုကိုဖြစ်စေတဲ့စကားလုံးတစ်လုံးကိုခမည်းရွေးရလိမ့်မယ်ဥပမာငိမ့်ချဲနယ်ဆိုတဲ့စကားလုံးပေါ့ခမည်းကြိုက်တဲ့ဘလူးစကားလုံးမျိုးပဲဖြစ်ဖြစ်ရွေးနိုင်ပါတယ်ပြီးရင်ကုရှင်ဒါမှမဟုတ်ကလထိုင်တစ်ခုခုမှမက်မက်ထိုင်ပြီးအဲ့ဒီစကားလုံးကို15မိနစ်လောက်စိတ်ထဲကအထက်ထက်အခါခါရွက်ပါအဲ့ဒီနေနဲ့ခမည်းရဲ့စိတ်ကိုတိုင်မာတက်လိုက်ဆင်းလိုက်လို့တလို့လှောက်ခိုင်းထားရင်ကြံတဲ့အတွေးတွေစိတ်ကူးတွေစီလွင့်သွားဖို့မလွယ်တော့ဘူးအတွေးတစ်ခုတည်းကိုတွေးနေတာကမတွေးအောင်လှုပ်ဖို့အတွက်ပထမဆုံးခြေလှမ်းပဲအဲ့ဒီလိုနေနဲ့ခမည်းရဲ့စိတ်ကိုလေ့ကျင့်ပေးရင်တဖြည်းဖြည်းနဲ့အာယုံစူးစိုက်မှုကောင်းကောင်းလှုပ်လာနိုင်လိမ့်မယ်ဒါပေမဲ့အဲ့ဒါကလွယ်မှာတော့မဟုတ်ဘူးစကားလုံးတစ်လုံးကိုစိတ်ထဲမှာအထက်တဲ့အခါခါရွတ်တဲ့အခါတခြားအတွေးတွေကစက်ဝင်လာနေအောင်ပါပဲဒါကပုံမှန်ပါပဲအဲ့ဒီအတိုင်းထားရင်းနဲ့
สังเกตุมาเวอายุงก็เสียสูสัยนี่บ้าแต่พี่พี่เนี่ยขมยาลีจิมพิลาบีอายุงสูสัยหมู่อาปูกังลาเลยไหมเชื่อกูเต็มโบอัดเรคลีรีฮะพ่อเนี่ยชีเรเซียเรถ้าเป็นแม่ตัวลีจิมยาลาเรอะค่ะพ่อกูชอบไปแกนทั่วลุยาบีขมยาสิ่งเดิมมาสังเกตุตัวลุงกูอัดแท้แท้อะค่ะค่ะยูนีรากะพ่อกูกันทารันเนี่ยดูเด้ลีจิงกาซามาอะไรลูเร่มาหูยังอัตวิยยังจอเร่มาเนมอนตัวลิมเองนับไปลีจิงมีอาจียาลาเร่อะค่ะสกัดลงตะลงบุทักหายุสยามลูโรเบอัตวิกูเชฟเปียนายบาบีอุเมนายเดียวซาบุอัตเตมาเบยิ่งเจเน่สุเรสกัดลงกูยุ่ยเชบีมีสิกูเมกาเตเตลีซาโยปารอเร่ปัทมารอยังขัดตาตรียาเรอริสกัลลงกูเจียมามยาสวาทัดทัดอาคาคายมีเรอรินาตูดรีมทามีไลเปอแล้วเอเน่เปียตนารีพิเชนเนสีเซกาเปียยาวเนบาเรนาบีเอยังกาเบรงกามาเมพิปูตโลมิโอตุขันนาโกโกเตยมวยสวาตรีมูมีลาเรแต่เชิงลงอันนี้ท่านจะคูเรเน่ทายนิยาเรอตรวจชาตโลลูสับเพี้ยนเพี้ยนผิดตะโลโกขะนาอยีเปียวบ่มาอปูจิงเปียงเล่ตะโลโลคันซายาบาเรตุอตรีฤโกสับหลั่วทาปีอายงซู้ไซณีโบสับจูซาบาเรอายงซู้ไซปีสักแกนเนงเหอจามาร่อยันทูเซเนอะยาตะคู่โกคันซามีเรตุคลีบัวรงกอเมกตุโกเปตะโลฉิชิเมตตาမျိုးเมตตาอายงตะคู่บาตุเปียวชวยหมู่โกคันซายาเรดาเป็มแมอายงกโตตองมาเรตุเยเปียวชวยหมู่โกลาแมอปัดมาနိုင်ငံသားကုမ္ပဏီတစ်ခုနဲ့လက်မှတ်ထိုးရမယ်စာချုပ်ကကြားဝင်ဟန်တားလိုက်ပါတယ်ဥမေနိုင်ဟာစကားလုံးကိုဆက်ရုပ်ဖို့စူးစားပါတယ်ဒါပေမဲ့သူဘာကိုမှထပ်ပြီးမခံစားမိတော့ပါဘူးသူ့ကိုယ်သူပြန်တရိပ်ထားမိလိုက်တဲ့အခါမှာတော့သူအရင်အနေအထားအတိုင်းဒါပေမဲ့ပိုပြီးကောင်းမွန်တဲ့အနေအထားနဲ့မျက်လုံးဖွင့်ပြီးအိပ်ပျော်နေတယ်လို့ယောဂီကြီးကသူ့ကိုလေးလာနေပါတယ်ခမရတစ်ခုခုခံစားမိလားဦးမင်းနိုင်စက္ကန့်အနည်းငယ်ကြာနှစ်ယောက်စလုံးတနည်းအားသွားနေပြီးမှပြန်လာတယ်လို့မျိုးယောဂီကြီးကမေးလိုက်ပါတယ်ဦးမင်းနိုင်ကသူ့အတွေ့အကြုံကိုအသေးစိတ်ပြန်ပြောပြပါတယ်စက္ကန့်အနည်းငယ်လောက်တော့ထူးခြားတဲ့အရာတစ်ခုကိုခံစားမိတယ်ဒီနီးလန်းကိုကျွန်တော်တကယ်ကိုပို့ပြီးထိတွေ့ခံစားခြင်းနဲ့ဦးမင်းနိုင်ကစကားကိုအဆုံးသတ်လိုက်ပါတယ်ယောဂီကြီးကဆက်ပြောပါတယ်လူတယောက်ဟာမြေအောက်ဥမင်ထဲမှာရောက်နေပြီးအပြင်ထွက်တဲ့လမ်းကိုရှာမတွေ့ရင်စိတ်ထက်ကြပြီးစူးစမ်းဖို့လက်လျှော့လိုက်လိမ့်မယ်ဒါပေမဲ့သူစူးစမ်းတူးတဲ့အတွက်အပြင်ကိုထွက်ဖို့အလင်းအောင်မိန်ပြပြအပေါင်လေးတစ်ခုရှာတွေ့ရင်တော့အပြင်ထွက်နိုင်တဲ့အထိဆက်တူးစွချစ်ထုတ်ချင်လာအောင်တွန်းအားပေးနိုင်လိမ့်မယ်ဦးမင်းနိုင်အခုခမည်းရဲ့အနက်ဆိုင်ဆုံးနေရာကိုစတူးပြီးအလင်းတန်းသေးသေးလေးတစ်ခုကိုတွေ့ရုံရှိပါသေးတယ်ဒီနီလန်းကိုနေ့စဉ်မနက်ရောညပါလေ့ကျင့်ပါမကြာခဏထူးခြားတဲ့အာယုံမျိုးတပုံစံနဲ့ခံစားရလိမ့်မယ်ကျွန်တော်ပြောတဲ့စကားလုံးကိုထက်ခါထက်ခါရွတ်တဲ့နီလန်းကခမည်းကိုလောင်ကျွမ်းပေါက်ကွဲစေတဲ့စိတ်ထင်းတုံးကိုစိုးထိုင်းအောင်လုပ်ပေးလိုက်မယ်။ဒါပေမဲ့ခမည်းမပေါက်ကွဲအောင်ဆိုရင်ထင်းတုံးကိုနေဘက်နဲ့ညဘက်စိတ်နှစ်ထားယုံနဲ့မလုံလောက်ဘူး။နေဘက်မှာလဲသုံးနိုင်တဲ့နီလန်းတစ်ခုကိုခမည်းကိုပြပြမယ်။အဲ့ဒီနီလန်းကမီးဆက်မလောင်အောင်ထင်းတုံးကိုစိုးထိုင်းစေလိုက်မယ်။အဲ့ဒီနီလန်းကခမည်းအသက်ရှူတာကိုသုံးရတယ်။ကျွန်တော်အသက်ရှူတာဟုတ်လား။ဦးမင်းနိုင်ကတအံ့တော်နဲ့မေးလိုက်တယ်ဟုတ်တယ်ခမားကြောက်ရွံ့ထိတ်လန့်တုန်လှုပ်ပြီးစိတ်ဖိစီးတဲ့အခါခမားရဲ့အသက်ရှူနှုံးကမြင့်တက်လာတယ်တနည်းပြောရရင်တက်တောင့်တက်တာအနားယူအိပ်ဆက်တဲ့အခါခမားရဲ့အသက်ရှူနှုံးကကျပြီးဝင်သက်ထွက်သက်ရှည်လျားတယ်ခမားအသက်ရှူတာကိုသတိထားလေးလာပြီးနှေးအောင်ထားမယ်ဆိုရင်ထင်းနှုံးကစူထိုင်းပြီးမီးတောက်လောင်နိုင်တော့မှာမဟုတ်ဘူးအဲ့ဒီလိုပဲအသက်ရှူတာက
ขมย้าส่วนเองเนี่ยเป็นแต่เด็กเอรีเนียมาเบจันโอชิมาเบียวเกเรลูดาริเอาเย่เอ็นอาจีเรส่วนเองก็ขมย้าตุยเลยไหมอุเมนายเย่ยังคงนักขู่จ้ากันนักผู้เนียงกูยอกีจีก้าและยูเน่เท่าไรปาร์เร่ดีเนียเบยอกีจีก้าแซบเบียวปาร์เร่อู่กังคนเนี่ยเซนเตมิตาอันเองเหรอกว่ามาชีเร่ไฮโปเทลเมสเร่อุ้งเอาเสียไปเนมาเอริส่วนเองสินี่เด้เอริเนียวตัดลายขมย้ายแต่ชัวร์เอาเมียงบีอายุสูสัยแต่อาคาเอ็นอาจีเดส่วนเองเนี่ยขมย้าสะดวยมีตัวเด้ขมย้าเอริโลเลวแต่อาคาปูบีดินเยี่ยเอเจมูยาชีแขนสายอะไรเมแต่ชัวร์ร่างก็สูเทวตัวเร่ส่วนเองไฮโปเทลเมสสีตัดตัวเร่จะน้อยแต่ชัวร์ร่างกูเสียพับพิลูมีอะไรน่าเล่เสียจะน้องอะไรแม่สาเสียจะน่าละมาบุจะน้องขมย้าอะไรแขนสาเสียจะน่าขมย้าเย่ยกไปสายอ่ะเว้นแต่ทว่าแต่ก็สู้สีตัวเลยส่วนเองกูชูด้วยชูทั่วเหล่าดาวกูแขนสามียังขมย้าเตียวยามาบ้าขมย้าแต่ตะขาชูได้ลีเรียนมาเก้าบุลีดูเรียกปรานาสุเรส่วนอากูบ้าชูด้วยเนี่ยไฮโปเทลเมสสี่ยาวอังมีเดินเต็นาก็เอริส่วนเอ็มบอเอรินี่อัดว่าขมย้ามีลงไม่ท้าบุมาลบูขมย้าเออายุสั้นหมู่เคยจ้าบุไปลูเร่แต่พ่อมาขมย้าพี่เชียร์เรียบแต่นารีเน่ขมย้าไกลเรนี่เรียบอายารีอบออายุท้าบีแต่ชาแต่พ่อมาขมย้าเออัดได้ชูเรอบอมาอายุท้าบ้าเจ้าเน่มาเจ้าเอ็นเน่พี่เดอซีเอวีรียิงคงเสียรีเลมายาวเดอค่ะเอรินี่เนี่ยขมย้าเย่เว้นแต่ทว่าแต่บอกมาอายุสูสัยท้าบีขมย้ากูขมย้ามีไม่ได้หรอกกาเกวียเลยไหมเจ้ากี่จีก็คิดตาขนาดยาไหลบาร์เร่ปีโรตู้เย่เต็นายเองจีไอซองโก้พี่พี่จีสูไหลบีเสบียวบาร์เร่เก้เซนจีจ้าสูขมย้ามีลงหนุ่ยกูเสพเห็นท้าบีเว้นแต่ทว่าแต่บอกมาเบสูสัยปะลีเรียส่วนเองก็นั่นลงเนี่ยวิ่งเอาผิดแต่บีไฮโปเทลเมสซี่ยินเด็ดตัวตัวแข็งซาจีบ้าอัตชูไรส่วนเอ็นซีตัวแข็งซาจีบ้าอัตวีเซกูรีอาลงบีเพบีขมย้ายวินเตอร์ทวีตบอกมาเบอายุสูสัยท้าบ้าอุเมนายอัตชูเรียกค่ะติงยิงบีตัดดองตัดตาสีตัวสักแข็งซายาบาร์เรตูอัตชูเรียกค่ะลีกาโอเอบีติงยิงเอเจนเนอไอยองก์ปูบีจีมาลาบาร์เร่เป็นมารอตัวเย่ไฮโปเทลเมสซี่มีแต่ตัวเร่ส่วนเองก็แข็งซ้ำมีบุเอคเอคเพียนีบาร์เร่ทับเองไม่ตัวพี่พี่จินได้ยาดโลเซนปีลาบาร์เร่ตาดองตาชีบีเนเน่เอชินดโลแข็งซ้ำนี่ยาบาร์เร่ปับพี่ด่าเลยไอยองก์สู้ไซเดลิจิงเอปีเดอเฉยมาอุเมนังก์มีไลบาร์เร่จะน้องไอ้เบลลูนี่นี่พี่ตัวราเบ้ไอ้ไฮโปเทลเมสเทมาบ้าสิเดลเซย์เป็นปีเลยสิมีอะไรสิเดล่ะชอบกี่จีก้าน้าเลยจวนเนี่ยเบลไลบาร์เร่ลูดิอาฮะตู้ตัวเจเนียร์เอาอย่างผู้อเมริกันพี่ชาวยาเลยอ่ะค่ะยิ้มวิสุทธาเลยละกันบัวตู้นักข่าวมาเอาไหมมาเฮ้ยสู้ยาเลยอันนั้นอันตัดเรื่องตู้ยาเลยไหมทำเป็นไหมและไก่บัวกูเฉยอดจ้าตุ้มต้องพี่เด็กอะค่ะอันนั้นสูรีเนี่ยตุ้ยเย็นป้าตัวเร่ลูรีอาลงมาไอรีไอตายไอดูดูไปดอตตามองดีมุอันเย็นบัวมุอันพี่ตัวสาวมุอันจำพันมุมาชี้เด้งแกพี่มุใส่พี่จีมูรีเนี่ยสู้ยารีกับว่าไม่บ่งจีเร่มาจันโอรุนี่ทายนี่เร่ทำเป็นไหมจันโอรุนักข่าวรู้เบ้จันโอรุใส่ฮะเอรีนี่เนี่ยนี่ทายเจนได้ยานี่เราจันโอรุทว่ามาเป่าจับบุขมย้ายไฮโปเทลเมสที่ยาวเดอแต่ชูรากูอายุใส่เดอค่ะจันโอรุอาลงด้วยเนี่ยมาชินี่เดยิ้มวิสุทธาเรและไก่บัวขมย้าโตนี่เดจันโอรุเย่ด้วยไม้ส่วนเอ็งจันโอรุเย่ใส่วิญญาณพิเดยิ้มจมูกดีเยี่ยมยิ้มตาหมูแต่ฮะซาดาเพียงมูสุเรและไก่บัวบ่เอริส่วนเองก็ลู่เย่ตะเก้เนตาราเบ้แต่ทำไมเราเอร่าก็ขมย่าด้วยไอเปียวเนตโลง่ายมีเนตโลเทียร์เดทำเป็นไม่เอร่าเย่ยิ้มอีหมูเปียวเชื่อมูกูน
นูนูจ้าจ้าเนี่ยแค่จ้าไหนอ่ะลีลาเตียวยาลีเมอันนี้นี่แล้วยงเนี่ยมาลีเจนไหนบุเสียจะน้องบลูมีอะไรทำเลยอ่ะแต่ชูเรอปอมาอายงไซเนจะน้องเลอปอมาจะน้องบลูอายงไซไหนมาเลยยงมาขมย่าเดียวเทชีเรอค่ะนานาอีเด็กค่ะไม่เนี่ยเนี่ยไงแล้วขมย่าเอ๋อแต่ชูมูอปอมาอายงไซปะเอร่าก็ขมย่าเอ๋อใส่แขนซ้ายเจดีอ่ะขมย่าอู้สวยขอมตัวอ่องกาเวนายบุรู้เอ็ดใส่จีเลยมูปีเลยไหมปีเนาะအကျိန်နဲ့ဖြစ်တဲ့အစည်းအဝေးတွေလုပ်ရတဲ့အခါစိုးဝါးတဲ့သတင်းစကားတစ်ခုခုကြားရတဲ့အခါခမားရဲ့သတိထက်ဝက်လောက်ကိုအသက်ရှူမှုအပေါ်သတိထားမိအောင်ချက်ချင်းစူးစမ်းလိုက်ပါအဲ့ဒီနေ့ကခမားကိုစိတ်ဆော်မှုတွေကနေဝေးဝေးရောက်စေပြီးအပြတ်သဘောဆောင်တဲ့စိတ်ခံစားချက်တွေနဲ့ပောက်ကွဲမှုတွေမဖြစ်အောင်တားဆီးပေးလိမ့်မယ်ခမားကိုဓာတ်နဲ့ထိုးရမဲ့လူတစ်ယောက်နားမှာခမားရှိနေတဲ့အခါနောက်ကိုတလန်းလောက်ဆုပ်ထားမယ်ဆိုရင်ဓာတ်နဲ့ခမားကိုထိုးလို့ရမှာမဟုတ်ဘူးအသက်ရှူတဲ့နီလန်းကလှုပ်ဆောင်ပေးတာအဲ့ဒီအတိုင်းပဲခမားလိုအပ်တဲ့အကွာအဝေးရောက်အောင်လုပ်ပေးလိမ့်မယ်အဲ့လိုနည်းနဲ့ခမားအပေါ်ကြားရောက်ထိခိုက်နိုင်တဲ့ပြဿနာတွေအငင်းပွားဝယ်ရာတွေမကောင်းတဲ့သတင်းစကားတွေဆိုတဲ့ယုံကဓာတ်ရည်ရန်ကကာကွယ်နိုင်လိမ့်မယ်ယောဂီကြီးကသူ့လက်ကလက်စုပ်ကိုချွတ်လိုက်ပြီးဦးမင်းနိုင်ကိုပေးလိုက်ပါတယ်။ဦးမင်းနိုင်ဒီလက်စုပ်ကရွှေငွေနဲ့ကြေးရောစက်ပြုလုပ်ထားတာပါ။ခမားဒီလက်စုပ်ကိုသုံးရင်ခမားကိစ္စနှစ်ခုပြီးလိမ့်မယ်။ပထမကတော့မကောင်းတဲ့ဂျိုးစီးဂျိုးနင်းတွေရဲ့တက်ရောက်မှုကနေခမားကိုခမားကာကွယ်နိုင်လိမ့်မယ်။ဒုတိယကတော့ခမားဘဝမှာအသက်ရှူတဲ့နေ့ကိုသုံးပြအောင်သတိပေးလိမ့်မယ်။နောက်တစ်ခါခမားစိတ်ခံစားချက်တစ်ခုခုပေါ်ပေါက်ခံစားရတဲ့အခါလက်စုပ်ကိုထိလိုက်ပြီးအသက်ရှူတဲ့အပေါ်ချက်ချင်းအာယုံဆိုင်လိုက်ပါဦးမင်းနိုင်တယောက်ပျော်ရွှင်ပွဲမျောလင့်ချက်တွေနဲ့ယောဂီကြီးအိမ်ကထွက်ခဲ့ပါတယ်သူယေရနာတစ်ခုခုကိုရလိုက်ပြီးအဲ့ဒီယေရနာကိုဂယုတဆိုင်နဲ့လုံလုံချုံချုံထိန်းထားတဲ့လို့ခံစားမိပါတယ်အခုဆိုရင်သူ့ကိုပို့ပြီးတည်ငြိမ်အောင်လုပ်နိုင်မယ်မော်ဆန်တဲ့နီလန်းချို့ကိုသူတိသွားပါပြီ။ဒါပြင်အဲ့ဒါတွေကိုသူနှိမ်နှင်းနိုင်ရင်ကောင်းမွန်တဲ့ဆုံးဖြတ်ချက်တွေချမှတ်နိုင်တဲ့စွမ်းဆောင်ရည်တွေနဲ့ကိုကိုကိုထိန်းချုပ်နိုင်တဲ့မြင်မာတဲ့စွမ်းဆောင်ရည်တွေရှိလာပြီးတခြားသူတွေထက်ပိုပြီးတာလွန်တဲ့သူတယောက်ဖြစ်လာလိမ့်မယ်။အဲ့ဒီအကြောင်းကိုတခြားဘယ်စည်းဝါးရေးသမားမှမသိတဲ့အတွက်မယုံနိုင်လောက်အောင်ပါပဲ။ဒါဟာသူ့အတွက်တကယ်ကိုအမျက်ထွက်တာပါပဲသူ့အတွက်ဘသူကိုမှမပြောတာပိုကောင်းပါတယ်ဘသူမှသူ့အပေါ်သံသုံးတရားတန်တရားမဝင်အောင်တိတ်တိတ်လေးလေ့ကျင့်မှကောင်းမယ်လို့သူယူဆပါတယ်အိမ်ရောက်ပြီးသူပထမဆုံးလုပ်တဲ့အရာကတော့ဥယျင်ထဲသွားပြီးသူ့ပင်ကိုကြည်တာပါအဲ့ဒီမှာအထီးမခံတဲ့အပင်ရှိပါတယ်ဘာဖြစ်မလဲဆိုတာသိကျင်တဲ့အတွက်အဲ့ဒီအပင်နာကတ်သွားပြီးကြည်စားတဲ့သဘောနဲ့တစ်ချက်ကြဲကြဲအော်လိုက်ပါတယ်။အဲ့ဒီအပင်မှာစိတ်ဝိညာဉ်ရှိပြီးသူ့ရဲ့ငြိမ်းအေးမှုငြိမ်းသက်မှုကိုထိန်းထားခြင်းတလို့မျိုးအရွက်တွေဟာချက်ချင်းပျောခွေရိုင်းသွားပြီးပိတ်သွားပါတယ်။နောက်ထပ်ဆူညံတဲ့မရှိနိုင်လောက်တော့ဘူးလို့ယူဆရတဲ့အထိမိနစ်အနည်းငယ်လောက်အပင်ကအဲ့ဒီအတိုင်းရှိနေပါတယ်။အဲ့ဒီနောက်အပင်ဟာအရွက်တွေပြန်ဖြန်ကားပြီးသူ့ရဲ့အလှတရားကိုတဖန်ပြန်ပြတာလိုက်ပါတယ်။အရွက်တွေဟာအရင်ကထက်ပိုလှလာသလိုပါပဲ။တီးတီးတန့်တန့်နေထိုင်တဲ့အခိုက်အတန့်လေးဟာအပင်ရဲ့စွမ်းအင်ကိုပြန်ဖြည့်လိုက်သလိုမျိုးပေါ့။ယောဂီကြီးပြောတာအမှန်ပါပဲ။နားကွဲမတက်အတွေးဆူညံမှုတွေရဲ့ဝေးရာအတွင်းနေရာကိုရှာဖွေခြင်းရဲ့အရေးပါမှုကိုအထိမခံတဲ့အပင်ကမျက်မြင်ဒိဋ္ဌသက်တည်ပြနေပါပြီ ယောဂီကြီးစီနောက်ဆုံးသွားခဲ့ပြီးနောက်တလားအကြာမှာတော့ဦးမင်းနိုင်ဟာသူ့လုံးနေတာကိုဘသူမှသတိမထားမိပဲသူ့အတွက်တရားအားထုတ်နိုင်တဲ့နေရာကိုရှာတွေ့ခဲ့ပါတယ်မနက်ပိုင်းနဲ့ညပိုင်းဆိုရင်သူ့အိမ်ရာထဲမှာပဲသူ့အောင်းနေပြီးငြိမ်းချမ်းနေဆိုတဲ့စကားလုံးကို10မိနစ်ကနေ15မိနစ်အထိထက်ခါထက်ခါရွတ်ပါတယ်ငြိမ်းချမ်းမှုအာယုံကိုသူတဖန်ပြန်ခံစားမိပါတယ်ဒါပေမဲ့အချိန်အနည်းငယ်လောက်သာဖြစ်ပါတယ်
น้องนี่ริมมาเลยอจูยาเลยอพี่ตัดตองตัดตาแขนซ้ายหูมือแขนซ้ายอ่ะพี่แล้วก็พี่ซีมูรีเนี่ยด้วยยาเลยอาคามาเลยอท้าวอแปนพี่บาร์เลยชงเบียร์ยังยงด้วยก็เกย์ซาริมาแต่คุ้มมาปูกลางมาลาเป็นเมื่อตัวก็รู้ปูตีเงินบีแห่งจะนี่ลาบาร์เลยไอ้นี่เหรอตู้อัดวะอัลลงอี้ป่าบาร์เลยนี่เลยไปตู้กงมันเองมาอี้ป่าบีอัลลาอัลลาชีเดพ่อเตียวกูกงมันนี่ลงงานอาจารย์เชิญเล่นเต็มยาวูชีบาร์เลยดีกาการู้ไอ้ที่พ่อเตียวกะยังอาสังอาอยากให้น้องจ๊อจ๊อตู้ลาอังลบีนายเดอัลลงอี้ป่าเรตูพี่เนลบาร์เบอทูตพี่ไอ้ที่พ่อเตียวกะยี่ตัวเนี่ยเป็ดตาบีอทูอัลลีท่าต้องสูเลชีดูบ้าอุเมนายฮะโปรเจคตารีคอมพิวเตอร์ริฐะป่งတွေအဆုံးအလင်းနဲ့ရုပ်လဲမြင်အတန်လဲကြားရမယ့်အရာမှန်သမျှသုံးပြီးရှင်းလင်းတင်ပြဖို့အားခဲထားပါတယ်။ရုံးကတယောက်ယောက်ကတော့လိုအပ်တဲ့စက်ပစ္စည်းတွေစင်ဖို့အတွက်ဖောက်တယ်ရီမလာခင်ကြိုးပြီးတွားရပါလိမ့်မယ်။ဦးမင်းနိုင်ကတော့ရုံးကိုဆော့ဆော့ဆီဆီတွားခဲ့ပါတယ်။ရှင်းလင်းတင်ပြမယ့်အကြောင်းအရာတွေကိုအမြန်ပြင်ပါတယ်။သူ့ရဲ့ပုံမှန်ရှိနေကြအစည်းအဝေးတွေလည်းရှိပြီးစက်တနာရီခွဲမှာဖောက်တယ်နဲ့တွေ့ဖို့အသင့်ဖြစ်နေရပါမယ်။စက်ပစ္စည်းတွေတက်ဆင်ဖို့တာဝန်ယူထားတဲ့သူအသင့်ဖြစ်မဖြစ်အတွင်းရေးမှုကိုဦးမင်းနိုင်ကမေးလိုက်ပါတယ်။ဖောက်တယ်လာဖြစ်မဖြစ်အတည်ပြုဖို့ကိုတော့အတွင်းရေးမှုကဖုံးဆက်ပြီးသွားပေမဲ့စက်ပစ္စည်းတွေတက်ဆင်မဲ့ဝန်ထမ်းကပေါ်မလာသေးပါဘူး။ဦးမင်းနိုင်ကအဲ့ဒီလူကိုနေရာအနှံ့လိုက်ရှာခိုင်းလိုက်တဲ့အခါလက်ထောက်တယောက်ရဲ့ကွန်ပျူတာကိုသွားပြင်ပေးနေတာတွေ့လိုက်ရပါတယ်မင်းယူနေလားဦးမင်းနိုင်စိတ်အနှောင့်အယှက်ဖြစ်လွန်းလို့အော်ထဲလိုက်ပါတယ်မင်းဒီမှာဘာလုပ်နေရလဲမင်းကိုဖောက်တဲ့ရုံးုံများရောက်နေပြီလားလို့ထင်နေတာကွာတောင်းပန်ပါတယ်ဆရာအစည်းအဝေးကနောက်ဆုံးမှလို့ထင်နေလို့ပါအထုအထောင်းခံပြီးကုမ္ပဏီကနေကန့်ထုတ်ခံရတော့မယ်လို့ရည်ရည်ပြတ်မျှော်လင့်ထားတဲ့ပုံနဲ့စက်တက်စင်တဲ့သူကအောင်ဤထားတဲ့အတန်နဲ့ပြန်ပြောလိုက်ပါတယ်။ဦးမင်းနိုင်ဟာသူ့ကိုတက်ပြစ်ချင်လောက်အောင်ဖြစ်နေပါတယ်။လူတွေဘာလို့ဒီလောက်တာဝန်မဲ့ရတာလဲ။သူ့ပါဇက်ကနေဒရဇက်ကျိမ်းမောင်းဖို့အသင့်ဖြစ်နေတဲ့အနေထားမှာပဲသူ့ကိုယောဂီကြီးပေးထားတဲ့လက်စွပ်နဲ့ယောဂီကြီးရဲ့စကားအတန်တွေကိုတရိယာလိုက်ပါတယ်။သူ့လက်စွပ်ကိုထိကင်လိုက်တဲ့အခါသူ့ရဲ့အသက်ရှူမှုကိုစပြီးတရိမှုမိပါတယ်။အဲ့ဒီလိုအသက်ရှူလိုက်တာကဟိုက်ပိုသဲလမတ်စီစက္ကန့်အနည်းငယ်အကြာရောက်သွားတယ်လို့ခန်းစားလိုက်ရပြီးအသက်ရှူတဲ့အပေါ်အာယုံဆိုင်နေတော့မှခဏရပ်လိုက်ပါတယ်တည်ငြိမ်မှုပြန်ရလာပါတယ်တကယ်တော့အဲ့ဒီလိုအသက်ရှူလိုက်တာဟာသူ့ရဲ့စိတ်ပိုင်းဆိုင်ရာထင်းထုံးကိုစိုးထိုင်းစေပြီးမီးတောက်မလာအောင်ဟန့်တားလိုက်နိုင်ပါတယ်ဒီလူကိုအော်လိုက်လို့ငါဘာအကျိုးရှိမှလဲကျွန်တော်မိုက်တာပါကျွန်တော်လူတွေကိုမလေးစားဘူးဆိုတော့သူ့ရဲ့ဖြည့်ရှင်းချက်ကိုကြားရုံမှတပါငါဟာတန်ဖိုးရှိတဲ့အချိန်ကိုဖြုံးပစ်နေတာပဲလို့ဦးမင်းနိုင်တွေးမိပါတယ်။လာကွာငါနဲ့တူလိုက်ပြီးဖြစ်နိုင်သမျှမြ мян ဆန်ဆန်နဲ့အားလုံးပြီးအောင်စူးစမ်းဆင်ရအောင်။နောက်တစ်ခါတော့ဂယုစိုက်ပေါ့ကွာ။ဦးမင်းနိုင်ကရင်းနှီးဖော်ရွေတဲ့အတန်နီအတန်ထားနဲ့ပြောလိုက်ပါတယ်။လက်ထောက်ဝန်ထမ်းကကြောက်လန့်ပြီးကွန်ပျူတာနဲ့အတူကားထဲကိုချက်ချင်းဝင်သွားပါတယ်။သူတို့ကားပါကင်ကစထွက်တဲ့အခါဦးမင်းနိုင်ကလက်ထောက်ကိုမေးလိုက်ပါတယ်။မင်းဗီဒီယိုအတွက်လိုအပ်တာတွေရောယူလာပြီလား။ဟာမယူလာဘူးဆရာ။ဗီဒီယိုအတွက်ကောလိုတာပဲလား။အဲ့ဒီအချိန်မှာဦးမင်းနိုင်ဟာလက်ထောက်ကိုထိုးကျင်နေပါပြီ။ဒါပေမဲ့အသက်ရှူတဲ့စီအာယုံစူးစိုက်လိုက်တဲ့အခါစိတ်ပေါက်နေတာတွေရောကြသွားပါတယ်။ဗီဒီယိုအတွက်လိုအပ်တာတွေတော့ပြေးอยู่ကွာ။ဦးမင်းနိုင်ပြောလိုက်ပါတယ်။စောင့်နေရတော့မှဦးမင်းနိုင်ဟာသူ့ရဲ့အသက်ရှူတဲ့အပေါ်မှာပဲအာယုံဆိုင်ပြီးမိနစ်နဲ့အမျှပုံမူတည်ငြိမ်လာပါတယ်တကယ်လို့ချိန်ထားတာနောက်ကျပြီးမှရောက်သွားရင်အရေးအသွေးနဲ့ပတ်သက်လို့အကဲဆက်တဲ့သူ့ဖောက်တဲ့စိတ်ဆိုးပြီးရောင်းအားအခွင့်အလန်းဆုံးရှုံးသွားမလားဆိုတဲ့အတွေးတွေစိတ်ထဲပေါ်လာတဲ့အချိန်မှာစိုးရိမ်ပူပန်မိပေမဲ့သူ့ရဲ့အသက်ရှူတဲ့အပေါ်စိတ်ပြန်ရောက်သွားရင်တဖန်ပြန်တည်ငြိမ်သွားပြန်ပါတယ်မင်းနဲ့နေငယ်အကြာမှာတော့လက်ထောက်ဟာဗီဒီယိုပစ္စည်းတွေနဲ့အတူပြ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 နဲ့ကားစီပြန်ရောက်လာပြီးသူတို့ထွက်ခွာခဲ့ကြပါတယ်လက်ထောက်က
อคูเกซ่าโกลงหวะมีเอาไหนบูผิดในบาร์เดก็มันนี่กันนี่มังทุกแขยงบีอะลูกเบียวดอเมลูกมีเล่นทาเบเมอคูรอตู้เสียเอกาเนอดูตัวเนียบาร์บีตู้โอนเองขวัญเองลูกเขาโกตู้ตีเดทาเบเมตู้เสียกาตู้โกเลเลซาซาเบซาเซงเกเรอุเมไนตัวกาโรติงเจอเจมูอับยีเนตู้โกตู้เทงชงไนเดอตัวจีนันนี่บาร์เดตู้เชิงทาเดอตายตัวไนบีทูจากังมวนเนเช่นเล่นเต็มยางหมู่เร่เล่านายแกบาร์เร่ตุ้มแมงแกเน่เล่นจังบ่อยาวหนีบีลุตุกุตุตีจ้าตโลแขนซาตีลายาบีอะไรก็ตุกุยิงแต่เด็กแขนซาเฉมิวบีบาร์เร่อะไรลุเบียชวนเน่อายุจังพ่อเต๋อกุเช่นเล่นเต็มยางหมู่เร่เล่าเด็กอ่ะค่ะใครมาเร่เทมยิ่งยูซาจัดเร่กุอินบีอาบีเน่เต็มยางเล่าสาวนายแกบาร์เร่ทีโลเน่พ่อเต๋อกูตูเน่ด้วยลูกผู้สวยสาวติงตัวนั่งเก็บอะไรอันนี้เกี่ยวกับเนปตะบียงมาตรีมเปลี่ยนตัวบาร์เร่ตุรุเซียอุเมนัยเดียวบาร์เร่พี่เนตเลสุระเดียวมาหน้ามือเลวพี่เนเร่ทับเบมเม่อุเมนัยเดียวเปลี่ยนเลยตัวบีสุระรอตุรุอาลงและแข็งจ่าเร่ตูฮะปูบีเซียเร่หน้าทางมูชีเร่ลูกาวเดียวลูพี่ลาบาร์เร่อะคุโซโชคดีจีเอ็นีแลนด์ริกาอัลลูพี่จังอับยูตัวสองพี่อีเจเน่อีรีรีฮะลงงานอัดแรกอัดต้องเหวี่ยงจังอุ้มแม่นายเดียวใครลงเน่เท่าท่าจะขู่ยาตัวบาบีมูโจจังมาช่วยเจลีทุกคนยาเกเรคลีเดียวปะมาตู้เย่เอาเมียมู่อัดจังโชคดีจีกูเบียวเจนลงโลมาเอาไหนพี่ในบาร์เร่ตู้ไทยนี่จ้ากูเชื่อบอกกูไทยลายปีเดนเอาอุ้มแม่นายฮะโชคดีจีกูพี่จังกงเซนเบียวเบียวบาร์เร่ตู้เย่กังมวลในส่วนเองจังพ่อเตเดียวย้ายเลยเดสุเรอจังเปลี่ยนเปล่าไปเลยโชคดีจีก็เตะผิวอภิบาลเลยสวยบงตบงกูอุ้มแม่นายกูไปเลยไปเลยทับเป็นแม่ไอ้ที่บงก็แม่ยังมองเลยด้วยเลยชอบทับไปเลยปีดอกไอ้ตัวไอ้เดนจีเดแต่ไล่ตรงจีตรงกูเลยไปเลยไปไอ้ที่แต่ไล่กูเตะบงเนี่ยเทไล่ลูกเปลี่ยนไปเลยเปลี่ยนเลยได้อุ้มแม่นายเล่าไปเลยโชคดีจีก็สาเสียบยาบาร์เลยทีมาจีแต่ไล่ตรงก็ไหนอย่างแต่มองเรื่อยก็สวยงามตลอดไปขมย้ายเอ๋อเปียดตัวสาวเนสิกาเลยเพราะว่าสุดเลยสวยบงจีเลยก็เปียดตัวสาวเนจูเซดิวสวยงามเลยไหมชาเลกาโรขมย้ายสีมาเปียดนารีเข้าเข้ารีไปวิ่งอย่างนี้เลยไหมตอนนี้เปียดยังขมย้ายเอ๋อสิแต่ไล่ก็เปียดตัวสาวเนขันซาจัดดีเรื่อยเนี่ยเอเจนบีตาฮาซาดาพี่เนยินขมย้าบัวมากังมวลเนียริโอสวยงามเลยไหมอะไรก็รู้ขมย้าที่นี่พี่เปียเขารำอยู่บ่ขมย้าเอเจนมูเน่ตีเนียมูบูเทิงเต็งบีขมย้าเวเน่บ่เจนบ่มีจ้ามาพี่เดอค่ะขมย้าก็ขมย้าเอสิ่งกูกังมวลบีอับยูตัวสองเดตันไลพี่เสียร่าบ่ดีตัวเดียวขมย้ากวนกวนกวักมีลาซีเม่หน้าตานี้ก็รู้จะนารู้อารมณ์มาวิดีโออาจารย์ด้วยเนี่ยท่านารีชีบีแต่ใช่เนี่ยมาเบวิดีโออาจารย์พันธ์สตรีชีเดลูมีจีบะจะนารู้อาจารย์ด้วยท่านาก็ท่องด้วยเนี่ยกีดาการอจะนารู้ส่วนเอ็มบอจะนารู้ฮะเอเจนบีตาฮาซาดาพี่เดอค่ะแอนออเซียตีตัวตะคุกท่องด้วยนาบออะไรก็ลูเรตรีมาทำมีไหลไปวิดีโออาจารย์พันธ์สันเนี่ยดูเร่ลูเรย์สิบปีสายอ่ะแพงอยู่เลยสตรีสิยาวตัวเลยทับเป็นแม่ตัวเด็กอะไรอุตริมูมีเงี้ยตัวตัวก้าวมันเนี่ยสิ่งนี้สิท่ากูพิเศษเลยตัวฮะก้าวมันเนี่ยต้องข้ามหูแขนซ้ายอะไรอะไรก็ปานเนี่ยดูแต่เลยสุดรอวิดีโอไลน์ตะคู่ขมย้าชาเร่อค่ะขมย้าใจเด็ดเต้นตาตะคู่ด้วยเงี้ยอะไรกูจีจีนั่นนั่นเนี่ยน่าทางบุยาไลเดจันโอรุอเปียตัวสองเนส่วนอินวินเนปีเดอะค่ะอะรากูลูรีเทเลนซีเดงานซูทูตโลอแตนรีอเปียเปียงไลเดทับเป็นแม่เอริเทมาอเปียตัวสองเนส่วนอินทามามหกเอริลูซุนยันแตนรีเนจินตายานีดูเรโรมาปาบูบอทับเป็นแม่ช่วงเนมาอีเจมูสุระคัตตาลามมีเนอุเมนังกะแมชเชปีบาร์เดจันโอรีเนกังกังมาเดทับเป็นแม่มันแอบเปลี่ยนใจไอ้ที่เอเจมูสัตเทิงท่าไหนบามลาสุราโรจะนอนไม่ดีบุตะคู่ชีรากะอะลงมาเวเนนรีเอเอเยเชนลูเอชเชดรีพ่อเตรีเอ
ยินแทนเนี่ยต้องสูงหูเรียนเนี่ยเช่นพี่ไอ้หมูยินแทนเนี่ยนิสัยดูว่าใจเวก้าชินีโร่ซาซาไอ้ยาก็พี่ซีหมูรีสู้ยิงเทเลหมูรีพี่เอาลงนี่ตลอดไปจะน้องจุ๋ยรีเปลี่ยนเส้นไหนบีอีจันจันนี่นายอ๋อกองมันนี่ยังอันเนี่ยเมียประมาณน่ะเมียมาละเอาลูกผู้รู้เลยไอ้ลูกมันลูกไหนมันเช่นจะน้องน้าอยู่ไหนมาไม่เข้าหูอุ้มแม่ไหนตะคุชิราค่ะซีวายเย่เซ็มแม่เน่อูดีจันเน่ปัตตะปีขมยาไม่เชื่อมูเล็งมอยองเต็นนายเอ็งจีเวทาเร่ซะเบียนผิวผิวเน่ลูนาเตียวลูตุเสียกะซีวายเย่อาจารย์ซะเปียวลาราโกอูเม่ไหนเตียวยุทธิเย่แลมขันไหนตะลูผิดตวาบาเร่สိတ်ป้ายสายากฤษฤอดอมะมะกูร่อยอกีจีตีไหนบาเร่ถ้าเป็นเม่กองมณีตะคู่บลูเล่แป้ยามะสุเรทิมเมยูซาจันမျိုးปี้ดาก็တော့ตลอดเลยมาดูได้กิสาบาจนเอาไม่ชินบูสุราบ่าวสุโลราเลยอุเมนายก็แค่เป็ดๆเปียวไล่บาเรจนเอาอเน20จอจาตะนี่โอ12นาทีอลุลงนี่ล่ะบาซีบวายีตะคู่เยอุติเจ็ดโกอ่ะกองมณีโอเยชีตีดั่นบีရှင်ပြိုင်နိုင်တဲ့အနေထားတစ်ခုမှာထိန်းထားနိုင်တဲ့မဟာဗျူဟာရီတုံးပြီးရင်နှီးမြုပ်နှံသူတွေကိုတင့်တင့်နဲ့အမြန်အစွန်ပေးဖို့ပါဒါဆိုရင်ယထာတဆင်းရဲ့ဥတီချက်ကဘာလို့ခမားထင်တယ်လဲသူ့ရဲ့ခရီးသည်တွေကိုသူတို့သွားလို့တဲ့အရေးစီဖြစ်နိုင်သမျှမြန်မြန်ပို့ပေးဖို့ပါမဆိုင်မတော်ပဲဥမင်နိုင်ကပြန်ဖြေပါတယ်အမှုဆောင်တယောက်ပြီးသားတဲ့တကယ်လျက်တပြက်အဖြေပါပဲဒါပေမဲ့အဲ့ဒီယထာကခရီးသည်တွေကိုသူတို့ရဲ့လမ်းခရီးတစ်လျှောက်ကရှုခင်းတွေကိုဖြည်းဖြည်းချင်းကြည့်ရှုခန်းစားဖို့ဘာကြောင့်မဖြစ်နိုင်တာလဲယောဂီကြီးကပြောပါတယ်ဒါကယထာရဲ့ခိုင်လုံတဲ့ဥတီချက်ကြောင့်ပါဒါကြောင့်ဥတီချက်ဆိုတာလူအမျိုးအစားပေါ်မူတည်ပါတယ်မှန်ပါတယ်ယောဂီကြီးကထောက်ခံပါတယ်ခမားလူမျိုးအမှုဆောင်အများစုအတွက်ကုမ္ပဏီဆိုတဲ့ယထာတစ်စင်းရဲ့ဥတီချက်ကကြီးထွားဖို့နဲ့ပန်းနိုင်ကိုမြန်နိုင်သမျှမြန်မြန်ရောက်ဖို့ပဲသူတို့ကအဲ့ဒီရထားကိုမြန်နိုင်သမျှမြန်အောင်အသေးလေးလှုပ်ချင်ကြတယ်။ဦးမင်းနိုင်ကျွန်တော်တို့ဟာဒီကဘာကြီးရဲ့ခရီးသွားတွေပါကျွန်တော်တို့တရေနှစ်ပေါင်း80ဒါမှမဟုတ်100လောက်နေတယ်ပြီးတော့ထွက်ခွာသွားကြတယ်။ကုမ္ပဏီဆိုတဲ့ရထားကြီးကကျွန်တော်တို့ဖွံ့ဖြိုးတိုးတက်စေဖို့နဲ့တဦးချင်းကိုကြီးထွားစေဖို့အတွက်အခွင့်အလမ်းတစ်ခုပါကုမ္ပဏီတစ်ခုရဲ့စစ်မှန်တဲ့ဥတီချက်ဆိုတာခမားနဲ့ခမားရဲ့လူတွေကိုပျော်ရွှင်ကျေနပ်တဲ့လူတွေဖွံ့ဖြိုးတိုးတက်ကြီးထွားပြီးတက်မြောက်ကျွမ်းကျင်တဲ့သူတွေဖြစ်စေတဲ့ပတ်ဝန်းကျင်မျိုးဖန်တီးပေးဖို့ပါအမျက်အစွန်းတို့ငွေကြေးတို့ဆိုတာအစိပ်ပိုင်းတစ်ခုပါသူတို့ကြီးနဲ့ပဲပြည့်ပြည့်စုံသွားတာမဟုတ်ပါဘူးငွေကြေးဆိုတာရထားကိုရှေ့ဆက်သွားစေနိုင်တဲ့လောင်စာတစ်ခုပါကျွန်တော်တို့တွေဟာရထားတွေမြို့တွေကိုရောက်တယ်လို့မျိုးဥတီချက်တွေစီရောက်ဖို့ဒီဘဝတည်းရောက်လာတာမဟုတ်ဘူးဦးမင်းနိုင်ခရီးစဉ်အတွင်းစိတ်ပိုင်းဆိုင်ရာတွေတင်ယူတက်မြောက်ဖွံ့ဖြိုးကြီးထွားဖို့အတွက်ရောက်လာတာပါကျွန်တော်တို့ရဲ့စစ်မှန်တဲ့အနှစ်သာရကအေဂျင့်တည်ငြိမ်မှုဆိုတာအမှတ်ရဖို့ရောက်လာတာပါအဲ့လိုအမြင်မျိုးရှိမယ်ဆိုရင်တကယ်လို့လမ်းခရီးမှာအခက်အခဲတွေရှိမယ်ဒါမှမဟုတ်ရထားမှာစက်ပိုင်းဆိုင်ရာချိုးယွင်းမှုတွေရှိပြီးရက်သွားမယ်ဆိုရင်ခရီးသည်တွေဟာဒေါသထွက်မှာမဟုတ်ဘူးအဲ့ဒီအစားရထားတွေကထွက်ခွင့်ရတဲ့အခွင့်အရေးကိုယူပြီးအတွေ့အကြုံအသစ်တွေရမယ်ပို့ပြီးလေ့လာနိုင်မယ်အဲ့ဒီလိုအလားတူသဘောမျိုးကခမားကုမ္ပဏီမှာရှိတဲ့အရာတစ်ခုပဲပြိုင်ဆိုင်မှုကြောင့်ဖြစ်တဲ့ပြဿနာတွေဘဏ်တွေနဲ့ဖြစ်တဲ့ပြဿနာတွေလူမှုဆက်ဆံရေးပြဿနာတွေလိုအခက်အခဲတွေနဲ့ဘေးကျက်နှံကျက်ဖြစ်တာတွေကိုခမားပို့ပြီးကောင်းမွန်တဲ့လူဖြစ်ဖို့ဒေါသမီးမတောက်လောင်မီးအောင်တင်ယူတတ်ဖို့ကူညီပြီးဝန်ဆောင်မှုပေးတတ်ဖို့ခမားရဲ့အကောင်းဆုံးတွေကိုပေးဖို့တင်ကြားပေးဖို့အခွင့်အရေးအဖြစ်ပြောင်းယူလိုက်ပါယောဂီကြီးကဦးမင်းနိုင်ကိုကြည့်ပြီးမိနစ်အနည်းငယ်လောက်ငြိမ်သက်နေပါတယ်ပြီးတော့မှဆက်ပြောပါတယ်တခါကခမားလူစီးပွားရေးသမားတယောက်ကဓမ္မဆရာတဦးကိုဘာကြောင့်ထဲထဲဝါဝါမရှိပဲတာမန်အညာတရမျိုးနေရတာလဲလို့မေးတဲ့အခါဓမ္မဆရာကအဲ့ဒီစီးပွားရေးသမားကို
เมโกเนี่ยเปลี่ยนผีบาเด้ขมยาคี้ตะคู่ตั๋วได้อะคาบะหมาเต้ตะเลยดีโลเว้ยทะเม้นลากาบีบีซ้าลุยะได้ไอ้เงยเลีริมาเว้ยหนีดาบ่ลุซีวายีตะมากะเปลี่ยนผีบาเด้ถ้าซูยิงไอ้นี่โลไอ้เงยเลีริกะอะคันเลีริกะบะลุนี่แลธรรมเสียกะมีบาเด้ตามันบาเว้ยซีวายีตะมากะเปลี่ยนผีบาเด้ဘာကြောင့်လဲဆိုတော့ခဏတစ်ဖြုတ်ခရီးကြုံတုံးပဲဆိုတော့လေဓမ္မဆရာကစီးပွားရေးတမရဲ့စကားလုံးတွေကိုနင်းပြီးအခုလိုပြောပါတယ်ငါလူကြီးငါလဲဘဝကိုခဏတစ်ဖြုတ်ခရီးကြုံဖြတ်တန်းနေရတာပါကွာဒါကြောင့်ငါအချိန်တွေကိုရုပ်ပစ္စည်းတွေနဲ့ပဲရင်မူပြီးအချိန်ကုန်မခံနိုင်ဘူးထဲထဲဝါဝါမရှိပဲတာမန်ဘဝမျိုးနေရတာကိုပိုကြိုက်တယ်ဦးမေနိုင်ဒီဘွားမှာကျွန်တော်တို့တွေဟာလေးစိတ်မှာဖြတ်တန်းသွားလာနေတဲ့ခရီးသွားတွေမျှတာဖြစ်ပါတယ်ခမားလေးရင်ပေါ်မှာပဲတေးပြီးခန္ဓာကိုယ်ကြီးကိုစွန့်ခွာခဲ့ရတဲ့အခါခမားရဲ့ရည်မှန်းချက်တွေအောင်မြင်မှုတွေရုပ်ဝိထုပစ္စည်းတွေနဲ့ခမားရဲ့ကုမ္ပဏီကိုခမားနဲ့အတူယူသွားလို့မရပါဘူးခမားနဲ့အတူယူသွားနိုင်တဲ့တစ်ခုတည်းသောအရာကတော့ခမားရဲ့စိတ်နှလုံးပါပဲခမားဘွားမှာဘယ်ဥတီချက်ကိုအာယုံဆိုင်မလဲဆိုတာခမားအပေါ်မှာမူတည်တယ်။ရုပ်ဝိထုပစ္စည်းတွေကိုပဲစူဆောင်းမလား။ဒါမှမဟုတ်ခမားရဲ့စိတ်နှလုံးကိုဖွံ့ဖြိုးအောင်လုပ်မလား။ကုမ္ပဏီဆိုတာခမားရဲ့စိတ်နှလုံးကိုဖွံ့ဖြိုးကြီးထွားစေမယ့်အကောင်းဆုံးပတ်ဝန်းကျင်ပဲ။လှိုင်းမရှိတဲ့ပင်လယ်မှာရွက်လွင့်တတ်အောင်ခမားတင်ယူနိုင်သလိုခမားအလွဲတကူတက်မြောက်လိမ့်မယ်လို့လည်းကျွန်တော်အသေးချာပြောရဲတယ်။ဒါပေမဲ့ရေချောင်းသွားလာတဲ့အတက်ပညာကျွမ်းကျင်နိုင်မဲ့နေရာကတော့လှိုင်းလုံးကြီးတွေနဲ့လှိုင်းလေထန်တဲ့ပင်လယ်ထဲမှာပဲဖြစ်ပါတယ်။ကုမ္ပဏီဆိုတာအခက်အခဲတွေပြဿနာတွေအကျက်အတီးတွေနဲ့ပြောင်းလဲမှုဆိုတဲ့လှိုင်းလုံးကြီးတွေအတိနဲ့လှိုင်းလေထန်တဲ့ပင်လယ်ကြီးပဲအဲ့ဒီနေရာမှာခမားရဲ့စိတ်နှလုံးကိုလေ့လာပြီးဖွံ့ဖြိုးတိုးတက်အောင်လုပ်နိုင်တဲ့ရွှေအခွင့်အလမ်းရှိတယ်။ဦးမင်းနိုင်မကြာခဏစဉ်းစားမိတဲ့လှိုင်းကိုဆံပြီးရှေ့တိုးနေတဲ့ရေလွှာလှိုင်းစည်းသူရဲ့ပုံရိပ်ကတဖြန်တဖန်ပြန်ပေါ်လာပါတယ်။သူဘလောက်ပဲစူးစမ်းစူးစမ်းအဲ့ဒီလိုရှေ့တိုးဖို့သူ့မှာအရေးအချင်းနဲ့တည်ငြိမ်မှုမရှိဘူးလို့သူတွေးမိနေပါတယ်။မှန်ပါတယ်။ဆရာပြောတာအဓိပ္ပာယ်ရှိပြီးစူးစမ်းစီရောပါတယ်။ဒါပေမဲ့ကျွန်တော်ဒီတကားရဲ့အပြင်ဘက်မှာလမ်းလျှောက်ပြီးအဲ့ဒါကိုမေ့နေခဲ့ပါတယ်။နှစ်ပေါင်းများစွာတခြားမတူကွဲပြားတဲ့နီလန်းကိုပြုမှုစဉ်းစားနေကြတာပါဦးမင်းနိုင်ကပြန်ဖြေပါတယ်ခမားပြောတာကိုကျွန်တော်သဘောတူပါတယ်ယောဂီကြီးကအတီးပြုပြောပါတယ်ဒီအယူအဆတွေကိုကျွန်တော်ခမားကိုအကျိုးအသင့်အကြောင်းအသင့်ရှင်းပြတာတွေကခမားရဲ့အသိပညာကံတွေကိုရေဖြည့်နေတာနဲ့အလားတန်တူပါတယ်ဒါပေမဲ့အဲ့ဒီရေကတာဝန်ဝေတရားတွေနဲ့ဆိုရင်ပူပန်မှုဆိုတဲ့အပူတွေကြောင့်မြ мян ဆန်းဆန်းအငွေ့ပြန်ပြီးရေကန်လဲတဖန်ခန်းသွားပါလိမ့်မယ်။ဒါပေမဲ့အဲ့ဒါရဲ့အောက်မှာတော့အသိပညာရေတွေပြည့်နေတဲ့မြေတစင်းစီးစင်းနေပြီးအဲ့ဒါကိုခမားဖော်ထုတ်ရမယ်။အဲ့ဒီတော့ဘယ်လိုဖော်ထုတ်ရမလဲ။နေတိုင်းတရားအားထုတ်ပါ။တရားအားထုတ်တာကခမားကိုအသိပညာမြင့်တဲ့အထီးတွေ့ပေးပြီးရေကိုမျက်နှာပြင်ပေါ်တက်အောင်လှုပ်ပေးရာကနေခမားရဲ့ရေကန်ပြေလာလိမ့်မယ်ခမားရဲ့စွမ်းအင်ခမားရဲ့စိတ်နှလုံးကကျွန်တော်ခမားကိုတင်ပေးသမျှအရာအားလုံးကိုသိတယ်အဲ့ဒီအသိပညာတွေအားလုံးကခမားနဲ့အတူရှိပြီးသားတရားအားထုတ်တာကဖြည်းဖြည်းချင်းအဲ့ဒါတွေကိုဖော်ထုတ်ပေးလိမ့်မယ်ပြီးတော့မျက်နှာပြင်ပေါ်ဆောင်ယူပေးပြီးကျွန်တော်ခမားကိုတင်ပေးနေတဲ့ခမားတိပီးသားအသိပညာအားလုံးကိုခမားကိုပေးလိုက်မယ်ခမားကျွန်တော်ကိုမလိုအပ်တော့ဘဲကျွန်တော်တင် जा ပြသမှုအဆုံးသတ်တော့မယ်အချိန်ရောက်တော့မယ်ကျွန်တော်ရှောက်ရမယ်ခီးအရှိကြီးကြံပါသေးတယ်ဦးမင်းနိုင်ကပြောပါတယ်တရားဆက်အားထုတ်ပါခမားအသက်ရှူလေးချိန်ကောင်ဆက်လုပ်ပြီးတစ်ချိန်လုံးစီးပွားရေးလုပ်ငန်းရဲ့စစ်မှန်တဲ့ဥတီချက်ကိုသတိပြုနေပါအခြေအနေတိုင်းကိုဖွံ့ဖြိုးတိုးတက်မဲ့အခွင့်အလမ်းအဖြစ်အသုံးချပါဦးမင်းနိုင်တယောက်ခေါင်းရှုပ်ရှုပ်နဲ့ပဲယောဂီကြီးအိမ်ကထွက်ခွာခဲ့ပါတယ်သူ့ဘဝကြီးတစ်ခုလုံးဟာ
ยังเว้นวันนี้เองอาจารย์พูดพิจารณาจีพาบุสุเรศเสมาเนี่ยเป็นนายกตัวผมมาเปล่าเป็นวันนี้ที่ยาวอ่ะจูซาบีนี่อะไรยังเว้นตะคุลุอุเมนายคันซามีบาร์เรตุเสียยกีจีเอสการีฮะอะไรเป็นชิมะตุเสียเทมะนั่นแหละชายชายตีบาร์เรถ้าเป็นแม่อะไรสักลงด้วยก็ตุเย่บัวอันยังก็ลงลงเลียเลียยังเลสีบาร์เรป้าจังลูไรมาหนีจาระเลยสีวายตมารีเนะมูสาวนี่อาลงตุลูเบ้ด้วยเทงเกจาระบ้าปะดูมะดาวูตะบอปอกน้ำเลตีดาป้าจังเลยสนิทคู่จังตุรุยังแกมเพียบีเลียงแขงอาระละลูเผยสีตะคู่ลงหาเยาวิถุปิสีรีสู้สังบูเนะไม่ยียาเรอุดีจารีมาเปียวเชมูชาบุป้าจังสีอาทัดแตนีจาระเลยกงเปียสิริเวจินอาภิลูริโกปูโมก้าวหม่นบีเปียชวนซีเมสุเรอายุซาမျိုးကိုတွန်းအားပေးရမှာကြောညာရိဟာအရေးပါတဲ့အခန်းကဏ္ဍမှာဘာကြောင့်ရှိနေတာလဲလူသားမျိုးနွယ်တစ်ခုလုံးဟာသူတို့ရဲ့စစ်မှန်တဲ့လမ်းကြောင်းကနေတွေးဖယ်နေပြီးအဲ့ဒီလိုဖြစ်နေတာကိုလည်းသဘောမပေါက်တာဖြစ်ကောင်းဖြစ်နိုင်တယ်လို့သူတွေးမိပါတယ်သူရှင်းရှင်းလင်းလင်းသိတဲ့အရာတစ်ခုကတော့အဲ့ဒါကိုသဘောပေါက်နိုင်မဲ့တခုတည်းသောနီလန်းကတရားအားထုတ်တာပဲဆိုတာပါသူဆရာပြောသလိုပါပဲတရားအားထုတ်ခြင်းအပြင်သူစီမှာရှိပြီးသားပုံကွယ်နေတဲ့အသိပညာကိုပေါ်လာအောင်ဆောင်ကျင်းပေးနိုင်ပါလိမ့်မယ်နှစ်ရက်လောက်ကြာမှာတော့ဦးမင်းနိုင်တယောက်သူရှာနေတဲ့အခွင့်အလမ်းပေါ်လာပါတယ်အားလည်းရက်မှာသူ့မိသားစုတွေသူ့မိန်းမရဲ့မိဘတွေစီသွားလည်ကြပါတယ်သူ့မှာအလုံးလုံးစရာတွေရှိတယ်ဆိုတော့အကြောင်းပြချက်တွေကရှိပါတယ်ဒါပေမဲ့အိမ်မှာတယောက်တည်းသူနေခြင်းရတဲ့တကယ့်အကြောင်းရင်းကတော့တရားတိချာအားထုတ်ပြီးသူ့လေ့ကျင့်ခန်းကိုလေ့ကျင့်နိုင်ဖို့ပါအသိပညာမြ мян ရနိုင်ဖို့စိတ်ပိုင်းဆိုင်ရာနဲ့ခက်ခဲနန်းနေတဲ့စာအုပ်အမျိုးမျိုးကိုဦးမင်းနိုင်ဖတ်ရှုနေပါတယ်ရုပ်ကနေပြီးနန်းတရားစိတ်ကိုခွာလို့ဖြစ်နိုင်တဲ့အကြောင်းပြောထားတဲ့ရုပ်နံခွာတဲ့အကြောင်းအရာတစ်ခုကိုတော့သူတော်တော်လေးသဘောတွေ့သွားပါတယ်။ဦးမင်းနိုင်ဟာလက်တွေ့ဆန်တဲ့သူတစ်ယောက်ပါ။အဲ့ဒီအကြောင်းအရာအကြောင်းစာအုပ်အများအများဖတ်ပြီးတဲ့နောက်သူ့မှာတန်တရားတွေရှိလာပြီးတစ်ချိန်တည်းမှာအဲ့ဒါဟာဖြစ်နိုင်တယ်လို့လည်းမျှော်လင့်နေပါတယ်။လူတစ်ယောက်ဟာတရားကိုနက်နက်ဆိုင်ဆိုင်အားထုတ်ရင်စန္ဒရှိပါကကိုယ့်ရဲ့စိတ်ကိုရုပ်ကနေအလွယ်တကူခွာလို့ရတဲ့အကြောင်းကိုသူဖတ်ပြီးပါပြီ။သူကလေးမောမှာလဲလိုက်ပါတယ်ပြီးတော့မိနစ်30လောက်အသက်ရှူတာကိုအာယုံဆိုင်ပြီးတခြားအတွေးတစုံတရာကိုမတွေးမိအောင်ကြိုးစားပါတယ်ပထမမိနစ်နှဲငယ်လောက်တော့ခက်ခဲပါတယ်ဒါပေမဲ့နောက်ပိုင်းမှာသူစပြီးအာယုံစူးဆိုင်မှုပိုကောင်းလာပါတယ်သူတည်ငြိမ်အေးချမ်းပြီးတက်တောင့်တက်တာဖြစ်လာပါတယ်အဲ့ဒီနောက်ငြိမ်ချမ်းတယ်ဆိုတဲ့စကားလုံးကိုသူစပြီးတိုးတိုးလေးနဲ့အထက်ထက်အခါခါရွတ်ပါတယ်သူ့စိတ်ထဲကိုအတွေးတွေထက်ဝင်လာပါတယ်ဒါပေမဲ့ဆက်ပြီးပုံမအာယုံစူးစိုက်ပါတယ်မိနစ်နည်းငယ်အကြာမှာတော့နှစ်သက်ဝမ်းသာတဲ့အာယုံတစ်ခုဟာသူ့နှလုံးသားကနေအုံနောက်ကိုမြင့်တက်သွားသလိုအလွန်ထူးဆန်းတဲ့အရာတစ်ခုကိုစခံစားရပါတယ်နှစ်သက်ဝမ်းသာမှုတွေနဲ့ရင်မူးနေသလိုသူခံစားရပါတယ်တစ်ခါတစ်ခါအာယုံစူးဆိုင်မှုပြတ်သွားပြီးအာယုံကလွင့်ပြောက်သွားပါတယ်။ဒါပေမဲ့လုံးဝအာယုံစူးဆိုင်နိုင်တဲ့အခါမှာတော့အာယုံကပြန်ရောက်လာပါတယ်။ဘာနဲ့တူတယ်လဲဆိုတော့သူ့အတွင်းထဲမှာရှိတဲ့ပျော်ရွှင်မှုအာယုံစီသွားတဲ့တကားကိုဖျက်ဆီးသွားတဲ့အတွေးတွေကပိတ်လိုက်သလိုပါပဲ။သူဟာအာလုံးပေါင်းစည်းထားတဲ့တစုံတစ်ခုသူ့အခန်းနေရန်တွေလေရုအိယာနဲ့ဥယျာဉ်တို့ရဲ့အစိပ်ပိုင်းတစ်ခုဖြစ်နေသလိုထူးဆန်းတဲ့အာယုံတစ်ခုကိုခံစားရတဲ့အခါစကားလုံးပေါ်မှာပဲဆက်ပြီးအာယုံဆိုင်ပါတယ်။ကွဲပြားမှုဆိုတာမရှိပါဘူး။သူဟာဖန်တီးထားတဲ့တစုံတစ်ခုအလုံးဟာပုံတံအမျိုးမျိုးယူထားတဲ့နှစ်သက်ဝမ်းသာမှုစွမ်းအင်ပါ။ဒါပေမဲ့သူတို့တွေအလုံးတစုံတစ်ခုတည်းပါ။ဒီလိုရှင်းလင်းပြတ်သားတဲ့စိတ်ကြည်လင်မှုကိုစက္ကန့်နဲ့ငယ်လောက်သူထိန်းထားခဲ့ပါတယ်။ဒါပေမဲ့ခံစားမှုကသူ့အတွက်ထူးဆန်းလွန်းတဲ့အတွက်အတွေးတွေဟာသူ့စိတ်ထဲကိုအစုလိုက်တိုးဝင်လာပါတယ်ပြီးတော့သူအဲ့ဒီခံစားချက်ကိုလက်လွတ်လိုက်ရပါတယ်
ตูเดียอาทูดาโกเชลัยปีอัตวิเอจงโกซาปีต้องแต่เซนซาบาร์เรตูแคนซาเกียรากาซาอุดิมาเปียเรปงเดเรมเตกเวเรสวนเอ็นตะคูโซรามยาลาอันนี้สวนเอ็นกะตะเกโกชีตะลานันเนเรตะซงเดียโกตูแคนซาเกียบาร์เรถ้าเป็นเมตูเยสิทธิ์เทนะถ้ามามโหตูเบอาลงพันดีทาราผิดกองผิดနိုင်มาเรอะรากะตะเกแคนซาเจ็บปังนิดแต่วันต่อมืออบอเชคันเนอาลงเนตูตะบองตะซีเดลูกคันซายาบาเดอะดิซวนเอ็นฮาเนียไรมาชีเดนันเนเดซวนเอ็นตะคูบาเอราฮายงจีตะเวมูเนสายเดปยัตนาเกษะเลมะหุบาบูตูตะซงเตียโกตะเกคันซามีราบาตูตะพันเปลี่ยนบีเตียอาทุจีบาเดดีตะเจ็งมาร่ออายงซูซายะลွယ်ราโกตูตุ่ยยาบาเดมินิเนเงยตวยมาနှစ်သက်ဝမ်းသာမှုနဲ့အေးချမ်းမှုအာယုံကိုခံစားနေရပါတယ်အားလုံးနဲ့တပေါင်းတစည်းတည်းဖြစ်နေတဲ့ခံစားချက်မျိုးတဖန်ပြန်ခံစားရပါတယ်သူ့ဘိနာကအားလုံးနဲ့ချိတ်ဆက်ပေါင်းစည်းထားတဲ့စွမ်းအင်တက်တက်အဖြစ်သူ့ကိုယ်သူခံစားရပါတယ်အဲ့ဒီအချိန်မှာပဲရုပ်နံခွာတဲ့စာအုပ်တွေအကြောင်းသတိရပြီးရုပ်နံကနေခွာကြည့်ဖို့ဆုံးဖြတ်လိုက်ပါတယ်ငါရုပ်ခန္ဓာကနေငါခွာကြည့်ခြင်းနဲ့လို့သူ့ကိုယ်သူပြောလိုက်ပါတယ်။ဒါပေမဲ့တစ်ချိန်တည်းမှာပဲနှစ်သက်ဝမ်းသာတဲ့အာယုံကပျောက်သွားပြီးတည်ငြိမ်အေးချမ်းတဲ့အနေအထားလေးပြတ်သွားပါတယ်။လူတယောက်ရုပ်ခန္ဓာကနေခွာကြည့်ဖို့အကောင်းဆုံးအချိန်ကအိတ်တဝက်နိုးတဝက်အချိန်ဖြစ်တဲ့မနက်ပိုင်းအိပ်ရာထထခြင်းဖြစ်တယ်လို့သူဖတ်ထားပါတယ်။အရန်အိပ်ချင်ပြီးတော်တော်လေးတက်တောင့်တက်တာဖြစ်တယ်လို့ခံစားလာရတဲ့အတွက်တမေးအိပ်ဖို့သူစိတ်ပိုင်းဖြတ်လိုက်ပါတယ်။သူနိုးလာတဲ့အခါသူ့ခန္ဓာကနေကြိုးစားခွာနိုင်ကောင်းခွာနိုင်ပါလိမ့်မယ်။သူ့ခန္ဓာကခွာကြည့်တဲ့အာယုံကိုသူတကယ်ကိုခံစားခြင်းခဲ့တာပါ။အနှဲငယ်လောက်အကြာမှာတော့ဥမင်းနိုင်နိုးထလာပါတယ်။ငါခန္ဓာကိုငါခွာကြည့်ခြင်းနဲ့ချက်ချင်းဆိုသလိုပဲပေါ်ပါသွားသလိုအလွန်ထူးဆန်းတဲ့အာယုံမျိုးသူခံစားရပါတယ်နက်နက်ဆိုင်ဆိုင်တုံခါသလိုမျိုးကျဲလောင်တဲ့အတန်တစ်ခုကိုသူကြားရပါတယ်အဲ့ဒီနောက်သူနားမလဲတဲ့တစုံတရာကိုပထမဆုံးစတွေ့မြင်ရပါတယ်ခန္ဓာကိုယ်တစ်ခုရဲ့ဥကောင်းနဲ့ကြောကိုနောက်ဘက်ကနေမြင်ရပြီးသူစောင့်ကြည့်နေပါတယ်အဲ့ဒီတော့မှသူသဘောပေါက်တယ်အဲ့ဒါသူ့ခန္ဓာကိုယ်ပဲသူ့ခန္ဓာကိုယ်ရဲ့အပြင်ရောက်နေပြီးအဲ့ဒါကိုသူကြည့်နေတာပဲသူ့ခန္ဓာကိုယ်သူတွေ့ရပါတယ်ဒါပေမဲ့သူလှုပ်လို့မရဘူးနှီးမျိုးမျိုးနဲ့စူးစမ်းကြည့်တယ်ဒါပေမဲ့ခန္ဓာကိုယ်ထဲမှာမရှိတော့ပါဘူးသူအလွန်အလွန်ထိတ်လန့်တုန်လှုပ်သွားပြီးငါခန္ဓာကိုယ်ထဲငါပြန်ဝင်နိုင်ရင်ဘယ်လိုလုပ်မလဲလို့တွေးမိပါတယ်သူပြန်ဝင်ဖို့ကြိုးစားပါတယ်ဒါပေမဲ့ဘာမှဖြစ်မလာပါဘူးသူမထိန်ချုပ်နိုင်တော့ပါဘူးသူထိတ်လန့်တုန်လှုပ်ပြီးကြံရမရဖြစ်နေပါပြီသူသေတော်မလားလို့တောင်သူတွေးမိပါတယ်ဒါပေမဲ့သူ့လက်သူလှုပ်ရမ်းနေတာကိုသတိထားမိပြီးသူပြန်ဝင်လိုက်နိုင်ပြီဆိုတာသဘောပေါက်လိုက်ပါတယ်သူရက်လိုက်ပါတယ်နှလုံးခုန်တော့လဲအယမ်းမြန်နေပါတယ်သူခန္ဓာကိုယ်နဲ့သူ့ခြေထောက်ကိုခံစားနေရတာကိုဝမ်းတာနေတဲ့အတွက်အခန်းထဲမှာပတ်ရှောင်နေပါတယ်ပြီးတော့မှအိယာပေါ်ပြန်ထိုင်လိုက်ပြီးတနည်းတစ်ပုံတော့တည်ငြိမ်သွားပါတယ်လုံနိုင်ပြီးစိတ်ဝိညာဉ်ဆိုတာရှိတာပဲအဲ့ဒါကိုငါခံစားမိပြီခန္ဓာမရှိဘဲနဲ့ငါရှိနေခဲ့တာပဲငါခန္ဓာကိုယ်ငါခွာကြည့်နိုင်ပြီသိပြီးတဲ့နောက်မှာဘဝရှိတာပဲငါတို့ဟာခံစားသိမှုတတ်တတ်ပါလားခန္ဓာကိုယ်ကြီးခံတဲ့လောက်ငါတို့အဲ့ဒီအထဲမှာနေတာပဲဥမင်းနိုင်တယောက်ယောဂီကြီးရဲ့အိမ်ကိုထွက်ခဲ့ပါတယ်သူ့ရဲ့အလွန်ထူးခြားတဲ့အတွေ့အကြုံအကြောင်းယောဂီကြီးကိုပြောပြခြင်းပါတယ်ယောဂီကြီးကသူ့ကိုအခန်းထဲဝင်လာခိုင်းပါတယ်ဥမင်းနိုင်ဟာကျဲမြင်ပေါ်ကကိုရှင်ပေါ်ထိုင်ချလိုက်ပြီးဝမ်းမြောက်ဝမ်းသာအတိအမှတ်ပြုမယ်လို့မျောလင်းချက်နဲ့အလုံးစုံကိုပြန်ပြောပြပါတယ်သူခန္ဓာကိုယ်ကနေခွာနိုင်တာကစိတ်ပိုင်းဆိုင်ရာဖွံ့ဖြိုးတိုးတက်ဖို့ရှေ့ကိုခြေလှမ်းတော်တော်လှမ်းလိုက်နိုင်တာပဲလို့ဦးမင်းနိုင်ယူဆပါတယ်ကစားစရာတွေပါဦးမင်းနိုင်ခမ
กะซ้าเสียรีเน่ซอกะซ้าหนีดาเบ้โยกีจีก็เปียเปียตาตาเบ้เปียวไลปาเร่อุเมไนน้ำเลไนโนบาบูโยกีสิบเปียบีอัชเชตะกวยเน่ซูซูยัววาเปียเยอปิวขันยาตะโลซาขันซาไลยาบาเร่กะซ้าเสียเสียบาวซูโลราเลအစင်းမြင့်စိတ်ပိုင်းဆိုင်ရာအတွေ့အကြုံအကြောင်းကျွန်တော်ပြောပြနေတာပါဆရာကောင်းကောင်းမကြားလိုက်ဘူးလားဒီနေ့ကျွန်တော်ခန္ဓာကိုယ်ကျွန်တော်ခွာလိုက်နိုင်ပါတယ်ဒီမှာဦးမင်းနိုင်ခမည်းစိတ်ကိုရှုမှတ်မှုတိုးလာတဲ့အခါတစုံတစ်ခုကခမည်းနဲ့ကစားနေပြီးခမည်းကိုကစားစရာတတိတန်းကြီးပေးတယ်ဒါကြောင့်စိတ်ကိုဖန်နိုင်တာတို့ရုပ်ကနေခွာနိုင်တာတို့အနာဂတ်ကိုမြင်တာတို့တခြားအာယုံတွေမြင်နေတာတို့လိုအပိုးအာယုံတွေခံစားနိုင်တဲ့အရေးအသွေးတွေခမည်းတော်သူကပေးတယ်တရားအထုတ်တဲ့သူအများစုဟာအဲ့လိုကစားစရာတွေနဲ့ပျော်မွေ့ကစားနေအောင်ချွေးသိမ့်ခံရတယ်သူတို့ရဲ့အချိန်တွေကိုအဲ့လိုအပိုးခံစားရတဲ့အရာတွေနဲ့ကစားပြီးကုန်ဆုံးကြတယ်လူတယောက်ရဲ့အတွင်းပိုင်းကအနှစ်သာရကိုရှာဖွေဖို့ဆိုတဲ့တရားအထုတ်ခြင်းရဲ့စစ်မှန်တဲ့အကြောင်းရင်းလဲပျောက်ကွယ်သွားပါတယ်။တရားအထုတ်တာကခမည်းရဲ့စစ်မှန်တဲ့တကယ်အနှစ်သာရနဲ့တွေ့အောင်အထောက်အကူပေးတယ်။ဝလုံးထောက်ခုံအာကစားသမားလိုပေါ့သူမသာသူခုံနိုင်တဲ့စွမ်းအားကိုပြင်းပြင်းထန်ထန်လေ့ကျင့်မဲ့အစားဝလုံးကိုအသုံးပြုပြီးပျောက်ကွယ်မျိုးမျိုးနဲ့လူတွေကိုသူ့ရဲ့အရေးချင်းကိုပြတာတယ်။တန်တရားဖြစ်เสียမလို့တာကဝလုံးထောက်ခုံလေးကိုလေ့ကျင့်တာကပြကွက်အမျိုးမျိုးပြပြီးသူ့ရဲ့ကိုကာယကိုဘလောက်ဆွဲဆောင်မှုရှိတယ်လဲဆိုတာပြနိုင်ဖို့မဟုတ်ပဲသူသွားခြင်းတဲ့နေရာကိုအဲ့ဒီဝလုံးတစ်ခုတည်းကစောင့်ခြင်းပေးနိုင်တဲ့အတွက်ကြောင့်ပါနံပိုင်းဆိုင်ရာကိစ္စမှလည်းဒီသဘောပါပဲတရားအထုတ်တယ်ဆိုတာတခြားသူတွေကိုယ့်ကိုစိတ်ဝင်စားလာအောင်ဆွဲဆောင်နိုင်စေဖို့ဖန်ရေးပြဖို့မဟုတ်ပါဘူးတရားအထုတ်တယ်ဆိုတာတခြားသူတွေရှေ့မှာမဟုတ်ပဲကိုကိုရံရဲ့မျက်မှောက်မှာလှုပ်ဆောင်ရမယ့်အရာတစ်ခုပါတရားအထုတ်ရင်တိုးတက်မှုကနှေးကွေးပါတယ်အချိန်တိုအတွင်းမှာတော့အမခန်းပြောင်းလဲသွားတဲ့ရလက်မျိုးမဖြစ်နိုင်ပါဘူးဒါပေမဲ့စိတ်ကိုဖွံ့ဖြိုးတိုးတက်ဖို့မှန်ကန်တဲ့လမ်းပါရုပ်ကိုခွာနိုင်တာစိတ်ကိုဖန်နိုင်တာလို့တခြားစွမ်းရည်တွေကခမည်းကိုပို့ပြီးပေါ်ပူလာဖြစ်ကောင်းဖြစ်စေနိုင်ပါတယ်ဒါပေမဲ့အဲ့ဒါတွေကခမည်းရဲ့စိတ်ဝိညာဉ်နာကိုနှီးတဲ့ထက်နှီးအောင်တော့မဆောင်ကျင်းပေးနိုင်ပါဘူးဒီနေ့ဆိုခမည်းရဲ့ခန္ဓာကနေခွာကြည့်လိုက်တဲ့အတွေ့အကြုံကိုခံစားလိုက်ရပြီးအဲ့ဒီအထဲကနေအရေးအကြီးဆုံးအရာကိုရအောင်ယူပါခမည်းရဲ့စိတ်ဝိညာဉ်ဆိုတဲ့နန္တရားရှိကြောင်းကိုတစုံတစ်ခုကခမည်းကိုတိတိတသားနဲ့လက်တွေ့ကြကြအတည်ပြုပေးလိုက်ပါပြီခမည်းကိုခမည်းတရားအထုတ်တဲ့စီမှာနက်နက်ဆိုင်ဆိုင်နှိမ့်မြုပ်ထားနိုင်အောင်ခမည်းရဲ့တန်တရားတွေကိုသူကရှင်းထုတ်ပေးလိုက်ပါပြီ။အဲ့ဒီအခွင့်အရေးကိုခမည်းယူပါ။ဦးမင်းနိုင်တယောက်တင်ငယ်တလူခန်းစားလိုက်ရပါတယ်။သူ့ရဲ့အောင်မြင်မှုတွေအကြောင်းယောဂီကြီးကိုထက်ထက်တန်တန်ပြောပြဖို့အလွန်မျှော်လင့်နေခဲ့တာပါ။ဒီတစ်ခါလဲယောဂီကြီးကသူ့ကိုကြွန့်ကြွန့်ကျင်ကျင်ပိုင်ပိုင်နိုင်နိုင်နဲ့အလဲထိုးပြီးအနိုင်ယူလိုက်ပြန်ပါပြီ။အစိုးဆုံးကတော့ယောဂီကြီးပြောသမျှအားလုံးကအတိတ်ပဲရှိနေတာပါသူ့ကိုယ်သူဘာမှမဟုတ်သလိုအတွေ့အကြုံနှုတ်ပြီးအများကြီးလေ့ကျက်ဖို့လိုသလိုခံစားလိုက်ရပါတယ်ယောဂီကြီးကသူ့ရဲ့မုတ်စိတ်ကိုပွတ်သက်ပြီးဘာမှမသိတဲ့သူတယောက်ကိုပြောတဲ့လေးတန်းမျိုးနဲ့ပြောလိုက်ပါတယ်အခုဆိုရင်ခမည်းစိတ်ထင်ရမြင်ရဟိုဆက်ဆက်ဒီဆက်ဆက်မလုပ်ရဘူးလားဆိုတာသိပြီးသွားပြီဖြစ်တဲ့အတွက်နောက်ထပ်နည်းလမ်းတစ်ခုပြသပေးခြင်းပါတယ်အဲ့ဒါကတရားအားထုတ်ဖို့အတွက်ကျွန်တော်ခမည်းတော်ပေးနိုင်တဲ့တန်ဖိုးအရှိဆုံးအရာတစ်ခုလို့ကျွန်တော်ကတော့ယူဆတယ်ခမည်းတော်ပေးဖို့အတွက်တော့စည်းကမ်းချက်တစ်ခုတော့ထားရပါမယ်အဲ့ဒါကတော့ဒီနည်းလမ်းကိုတခြားဘယ်သူကမှခမည်းလက်ဆင့်မကမ်းရဘူးခမည်းတက်တီးခဲ့တဲ့တခြားနီးလန်းတွေအားလုံးကိုတခြားသူကိုခမည်းတင်ပေးလို့ရတယ်။ဒါပေမဲ့ကရိယာယောဂဆိုတဲ့ဒီနီးလန်းအစ်စ်ကိုတော့ခမည်းဘယ်သူမှလက်ဆင့်ကမ်းလို့မရဘူး။ဒါပေမဲ့ဘာကြောင့်လှုပ်ဝဲနေရလဲဆရာ။လူတွေအကျိုးရှိအောင်ကူညီနေတာလို့ကျွန်တော်တို့ယူဆလို့မရဘူးလား။အခုလို့ပြောတာ
ทีนี้แล้วผมจะช้าดูเปลี่ยนเต็มยาไปเจนโลมาหอบบาบูอาจังลูกเวนี่ยาอะไรสุรากูตาตีเจนาบาข้าแรงลูกบาเบอุเมนายเอเมโกโยกิจิกะเมียวเล่นที่ทาบีตาบากะริยาโยกาสุราอินเดียมายาซูเนปองมยาสวาเสียอาเซนเซเลสิงแกงเกจาร์เชฮองเตียอาทงนี้ตะคูบาอสวนทัดเดนีแลนตะคูผิดปีแม่นแมงแกงแกงลีเจียบาเมตะนี้ပြောရရင်သူ့မှာမကောင်းတဲ့အကျိုးဆက်တွေရှိတယ်။အဲ့ဒီကရိယာယောဂကိုသင်ပေးနိုင်တဲ့တဦးတည်းသောပုဂ္ဂိုလ်ကဆရာရဲ့ခွင့်ပြုချက်နဲ့အဲ့ဒီကျင့်စဉ်ကိုနှစ်ပေါင်းများစွာလေ့ကျင့်ခဲ့တဲ့တပည့်ပဲဖြစ်ပါတယ်။ကရိယာယောဂဆိုတာဘာလဲ။ဦးမင်းနိုင်သိကျင်စောနဲ့မေးလိုက်ပါတယ်။အဲ့ဒါကိုဒီလိုပြောကြည့်ရအောင်။ထားပါတော့ကီလိုမီတာရာပေါင်းများစွာဝေးတဲ့မြို့တစ်မြို့ကိုကားနဲ့ခမားသွားခြင်းနဲ့ဆိုရင်ခမားမှာရွေးချယ်စရာနှစ်ခုပဲရှိတယ်။အချိန်တော်တန်ကြာမဲ့အင်ဂျင်သေးတဲ့ကားသေးနဲ့သွားခြင်းသွားဒါမှမဟုတ်အင်ဂျင်ပါဝါအားကောင်းတဲ့မြန်တဲ့ကားနဲ့သွားဖို့ကားနှစ်စီးလုံးကခမားသွားခြင်းနဲ့ဥတီချက်ကိုရောက်အောင်ပူပေးလိုက်မယ်။ဒါပေမဲ့တစည်းကတော့ဘလို့ပဲဖြစ်ဖြစ်ပူမြန်မှာပေါ့။ကရိယာယောဂဆိုတာအင်ဂျင်ပါဝါအားကောင်းတဲ့ကားနဲ့တူတယ်။အဲ့ဒီကျင့်စဉ်ကတရားအားထုတ်တာမြန်မြန်တိုးတက်အောင်ထောက်ကူလိမ့်မယ်ဘလူမျိုးလဲဥမင်းနိုင်ကမေးလိုက်ပါတယ်တန်တရားကတော့အပြေပါပဲဒါပေမဲ့တစ်ချိန်တည်းမှာပဲမြန်မြန်ဆန်းဆန်းတိုးတက်နိုင်ပဲရာစုနှစ်နဲ့ချီလက်ဆင်ကန်းခဲ့တဲ့ရှေးဟောင်းကျင့်စဉ်ကိုသူ့ကိုပေးစီခြင်းနေပါပြီယောဂီကြီးကအသက်ရှူလိုက်ပါတယ်ပြီးတော့ခြေထောက်ကိုချိန်ပြီးစူးစိုက်ကြည့်လိုက်ပါတယ်ဥမင်းနိုင်ဒီကျင့်စဉ်မှာပြဿနာရှိတယ်ဆိုတာကခမားစိတ်ထဲပြုတ်သိပ်ဝင်လာမှာကိုပြောတာပါကျွန်တော်တို့စိတ်တွေကတစ်စက္ကန့်တိုင်းကိုအတွေး3ခုတွေးတယ်အဲ့ဒီအကျင့်ကိုဖျက်ဖို့ခက်ပေမဲ့မဖြစ်နိုင်တာတော့မဟုတ်ပါဘူးနောက်ဆုံးမှာတော့အဲ့ဒီကျင့်စဉ်ကပေးတဲ့အေးချမ်းမှုနဲ့နှစ်သက်ဝမ်းသာမှုကိုခမားရလိမ့်မယ်ဒီကျင့်စဉ်ကိုသုံးပြီးခမားအများကြီးတိုးတက်နိုင်တယ်ကရိယာယောဂရဲ့အကျိုးကျေးဇူးကတော့ရုပ်ပိုင်းဆိုင်ရာလှုပ်ရှားမှုကနေခမားကိုကိုနေဟန်ထားအမျိုးမျိုးကိုတင်ပေးမယ်ခမားရဲ့အာယုံစူးဆိုင်မှုစွမ်းရည်ကိုပိုကောင်းစေသလိုခမားရဲ့အာယုံကြောစနစ်အပေါ်လဲတက်ရောက်မှုရှိလိမ့်မယ်နောက်ဆုံးခမားရဲ့စိတ်ကိုဟာလာဟင်းလင်းထားတဲ့အခါအဲ့ဒီအခြေအနေမျိုးအချိန်တော်တော်ကြာထိန်းထားနိုင်တဲ့စွမ်းရည်မျိုးပုံမှန်ထက်မြက်လာလိမ့်မယ်စိတ်ရှိပြီးဆရဏနဲ့ပြည့်စုံတဲ့သူ့ရဲ့ဆရာဟာကျင့်စဉ်တစ်ခုရဲ့မိစ္ဆက်အခမ်းအနားကိုဖွင့်လှစ်လိုက်ပါပြီ။အဲဒီနောက်ကရိယာယောဂကျင့်စဉ်ကိုဦးမင်းနိုင်ကိုစပြီးညွှန်ကြားပါတော့တယ်။လေ့ကျင့်ခန်းတိုင်းကိုဦးမင်းနိုင်ရှင်းရှင်းလင်းလင်းသိဖို့အတွက်နှစ်ယောက်အတူတူလေ့ကျင့်ကြပါတယ်။ကိုဟန်အနေထားအားလုံးဟာခန္ဓာကိုယ်အပေါ်အမိပြုနေတဲ့အတွက်ဦးမင်းနိုင်တစ်စစ်စစ်နဲ့ကြိုက်ခဲလာပါတယ်။ဒါပေမဲ့သုံးရက်မြောက်နေ့မှာတော့သူနေလို့ထိုင်လို့ကောင်းလာပါတယ်အဲ့ဒီအပတ်ထဲမှာပဲယောဂီကြီးကသူ့ကိုတတရားမြောက်သစ်စေကိုပေးလိုက်ပါတော့တယ်ဒီအစ်စေကိုစိုက်ပါယောဂီကြီးကပြောပါတယ်ပန်းပွင့်လာရင်ပြန်လာခဲ့အဲ့ဒီအခါကျရင်သူကပေးတဲ့သင်္ကန်းစာအကြောင်းကျွန်တော်တို့ပြောကြမယ်စိတ်တော့ရှည်ရမယ်အဲ့ဒီလိုဖြစ်ဖို့လအနေငယ်လောက်တော့ကြားလိုက်မယ်နေတိုင်းတရားအားထုတ်တဲ့အပေါ်မှာအာယုံစူးဆိုင်ပြီးခမားရဲ့အပြုအမူကိုဖြစ်နိုင်သမျှမြန်မြန်သတိထားမိအောင်နေပါဘဝနဲ့လုပ်ငန်းခွင်ရဲ့စစ်မှန်တဲ့ဥတီချက်ကိုသတိရပါနေတိုင်းတရားအားထုတ်တာကိုလေ့ကျင့်တဲ့အပြင်ကရိယာယောဂကျင့်စဉ်ကိုလည်းတွဲပြီးလေ့ကျင့်ပါဒီလမ်းကြောင်းနဲ့ခမားမြန်မြန်ဆန်းဆန်းတိုးတက်လာပါလိမ့်မယ်အပိုင်းသုံးပြီးပါပြီ။မူရှိတို့ရဲ့ channel လေးကိုနားထောင်ရတာသဘောကျနှစ်သက်တယ်ဆိုရင် subscribe လုပ်ပေးခဲ့စီလိုပါတယ်။အားလုံးပဲကျေးဇူးတင်ပါတယ်ရှင်။